YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ没有你可能拿给我咋不了这个这个是要留母爷拿来给他洗碗拿不了给他这么离家了别过来了让他我没拿来就能把他给他洗碗先拿不了ဟုတ်ကဲ့ကျွန်တော်မပြအောင်တတိပြလိုက်ပါမယ်ဒီမှာတကယ်ပြောပါအန်ဒီရယ်ဟိုလေကျွန်တော်တော်မင်းစင်ကြီးနားထောင်ဖို့အချိန်ရှိဘူးမင်းလည်းသူရဲ့ပြစ်ချက်ကိုမှတ်တမ်းတင်ပြီးတော့ထွက်စာပေးလိုက်ကျွန်မတို့ချက်ချင်းတော့ခွင့်လို့ပြပါအန်ဒီရယ်ဘာရလုံနေလဲဟုတ်ကဲ့ကျွန်တော်ဆက်ဆောင်ရတယ်ကြလားပုံမမအမီဝင်ကြီးပြန်လာပြီလားဟုတ်ကဲ့တည်းလေးလင်းရောက်နေအောင်အမီရဲ့ကောင်တင်နေတယ်ထောက်အောင်လေဆိုတည်ရတယ်ကွာတိပါတယ်တည်းရဲ့ဒါပေမဲ့အိမ်မဝင်ပြတ်တော့ဦးမှလို့ဒီနေ့ပစ္စည်းတွေထွက်တာစောရဲ့မမဟန်နဲ့အန်ကဲပြန်လာဟုတ်ဘူးမမမီလည်းဒီနေ့အိမ်ထဲလာစောတယ်အဆင်မပြေဘူးဒါဒီစတပ်ကအလုံးမမလုံချင်ကြတာလင်းလစ်တယ်လို့ကြောင်းခိုးနေတာဒီနေ့လည်းတယောက်လျှော့လိုက်ရတယ်လေစိတ်ဆိုးပြီးတော့ဟုတ်တယ်ကြည်တီဝင်မှာကျေးဇူးလုံးလုံးတည်လေ။တမီးကခုမှကျေးဇူးပြောမလို့။နင်းလာပြောတာ။မဟုတ်ပါဘူး။ကျွန်တော်ကခုမှမောင်းပြီးပြောမှသိတာ။ဇနီးကလည်းတမီးဖွင့်ဖို့ကိုထောက်ပြတယ်မဟုတ်လား။အဲ့ဒါပဲကျေးဇူး။ဝင်းနီစိတ်တိုင်းကိုမကြောက်ဘူး။လုပ်ငန်းမှာတာဝန်မကျေတာအရေးချင်းမရှိတာဘယ်လိုမှသီးခံလို့မရဘူးကျေးဇူး။အလုံးတမားလေအဲ့လောက်ပေါ်နေလားတမီးရဲ့။သူကကုမ္ပဏီမှာအသားကျပြီလားဒရီကဘလို့စိတ်မျိုးနဲ့နားလဲပေးနေလဲဝင်နေလဲမတွေးတတ်ဘူးတည်းဒရီကသူ့ကိုတော်တယ်လို့မပြောပါဘူးဘမမေကနိုင်ငံရချမ်းမှာနေသားကျကျလူတယောက်ကဒီကဝန်ထမ်းတွေကိုစိတ်တမ်းကြတာတော့ကြပါတယ်အေးလေခွန်းလုံးအောင်လို့တီးခံမှာပေါ့အဲ့လိုခွန်းလို့တီးခံနေရင်တော့လေဒရီရဲ့သမီးတို့ပေါဝင်ကြမှာလူညနေကြီးပဲစုပြီးတော့ပြိုင်ဖက်တွေကိုသမီးတို့ဘယ်လိုရှင်းမလဲ။သူများရင်နဲ့ရှင်းလိုက်အများနဲ့တပန်းရှုံးနေမှာပေါ့တတိယ။သမီးကိုအပြစ်ပြောနေတာမဟုတ်ပါဘူး။စိတ်လိမ်မှာမဆုံးပြတ်ဖို့ပြောတာပါ။အဲသူတို့နေရာကိုဘယ်လိုစားထုတ်မလဲပြော။ဩအားလုံးကတော့ညံ့ဖျင်းနေကြတဲ့သူတွေကြီးပဲတော့မဟုတ်ပါဘူးတတိယ။တော်တဲ့သူတွေလည်းရှိအောင်မှာပေါ့။မင်းလွင်သူစီမှာအလုံးလျှောက်ထားတဲ့ရှောက်လွာဖိုင်တွေမှာတစ်ထပ်ကြီးပဲတတိယ။
ဟုတ်တယ်ဟုတ်တယ်ဟိုအဲ့ဒါတော့မမေကျွန်တော်ထပ်ခံတယ်ဟိုအဲ့ဒါအမှန်ပဲအဲ့ဒါဆိုရင်ရှောက်လွာတွေတစ်ထပ်ကြီးပြီမယ်လူစားရဖို့လွယ်မလားဟိုကျွန်တော်သိတာတော့ဟိုပွင့်ဝေရိုကီတီတို့ထက်နောက်လာမယ့်လူတွေကမညံဘူးဆိုတာသိကြပါတယ်ဟိုဒါလည်းဟိုမမေကိုယ်နဲ့ယူမယ်ဆိုရင်ပေါ့တဲ့အဲ့ဒါဆိုမင်းကဝင်းနီကိုယုံကြည်တယ်ပေါ့အပြည့်ဘွားကိုထောက်ခံတာပါကဲပြောပြလိုက်စမ်းပါလင်းလင်းရေဒဒီရုံထိုင်တော့ဆိုလို့ရှိရင်တရုံလုံးကိုမင်းလွင်သူတယောက်ချင်းကထိန်းချုပ်တာနော်တချို့ကိစ္စဆိုဒဒီမသိလိုက်တာတော့အများကြီးရှိနိုင်နေတယ်ဒါတော့ဒဒီမအဆအဆုံးမလုပ်နိုင်တာပဲအားကြောင့်မို့မမမေရှိနေပြီဆိုတော့ဟိုအင်ကင်နာလို့ရပါပြီအေးလေခက်ပါလေတမီးစိတ်ကြောင့်ဒဒီတော့ဘာမှစိတ်မချနိုင်အောင်ဖြစ်နေပြီအေးလေနောက်ကိုဘာပဲလုပ်လို့ဒဒီကိုရဖို့ပြရမယ်စိတ်ချဒဒီတမီးဒဒီမသိပဲဘာမှမလုပ်ဘူးဒါရီရတခုတော့ရှိတယ်တမီးတော့နားလည်ပေးရမယ်တမီးဘာပဲလုပ်လို့လုပ်တဲ့လို့လုပ်တယ်ဆိုတာဒါရီယုံပေးနော်လင်းလင်းနေဦးမှာမှာဟုတ်ကဲ့မှာညတာတိုင်းမှာပြအေးကောင်းတယ်ကောင်းတယ်ဒါရီနားမှာလင်းလင်းရှိနေဖို့လိုတယ်ဒီကုမ္ပဏီမှာဘာတာဝန်ယူထားလဲထွေလေးမန်နေဂျာပါအန်တီမန်နေဂျမန့်ဆိုရစကားကနားလည်ရလားဟုတ်ကဲ့နားလည်ပါနားလည်တယ်ဒါပြောတယ်စီမံခန့်ခွဲမှုတွေကမကောင်းပါလားအုပ်ချုပ်မှုတွေအားရော့နေတယ်နော်အလုပ်ချိန်မှာဝန်ထမ်းတွေထွက်ပြီးတော့လက်ဖက်ရည်တောက်တာတို့ထွက်ပြီးတော့မုန့်စားတာတို့တို့မကြိုက်ဘူးလေဒါတွေဟောဆောင်ပြင်ထွက်တော့အပြည့်ပြောတယ်ထင်တယ်သူရောအမျိုးတွေရုတ်တရက်ရောက်လာတယ်ကွာလူမှုရေးနဲ့အလုပ်နဲ့ရောတာလည်းတို့မကြိုက်ဘူးဟုတ်ကဲ့ကျွန်တော်တို့သတိပေးလိုက်ပါမင်းကိုပြောလို့ရှိရင်ဒီစကားပဲကြားရတယ်ဒီတလုံးပဲတင်ထားလားဟုတ်လားအခုငွေစည်းတက်ကြရေရမ်းများနေပြီကုမ္ပဏီမှာဘာလုပ်တင်နေဆိုတော့စဉ်းစားရလားဟုတ်ကဲ့အခုဆေးချပြီးတော့ရောင်းမြင့်တွေလုပ်ဖို့ကြော်ညာရေးလုပ်ခိုင်းထားပါတယ်အဲ့တို့ဘာလို့တင်မဖို့လဲကျွန်တော်အစီရင်ခံစာရေးတင်တာပါလားအမဒီတေချာမှာဖတ်ပြတာဖြစ်ပါလိမ့်ဒါလားဒီရောဗီဒီယိုတို့ဖတ်လိုက်မယ်မလေးဆိုင်မှာ model တက်တွေရောက်မယ်အဲ့တော့အဟောင်းနေမြန်မြန်ထွက်အောင်ရအောင်ရပြီတော့တော့ဒီလိုမှန်တယ်ချောင်းတည်းနေတမီးပြောတဲ့အတိုင်းဆိုပါဇက်ကအမြုပ်စီထွက်အောင်ပြောတယ်မိမကြီးပဲဖြစ်တယ်အေးပြောတယ်ကတပြည့်တောက်တောက်နဲ့တနေ့လုံးအပြစ်ကောက်လို့လို့ဟာဟေ့ရောက်ကောင်းလေးအဲ့ဒီတစ်သေးသမီးကမင်းများကြိုက်နေလားမသိဘူးอ่าใจมาเหรอพี่ပြောမလားဟမ်မပြိုက်လို့ပြောတာဗောဗျာခက်တာပဲကောင်းမလေးတွေအကြောင်းမင်းမသိသေးပါဘူးကောင်းလေးอ่ะကောင်းမလေးမဟုတ်ဒါကောင်းမကြီးโอซูราဗောမင်းကလေဒီမှာကောင်းမလေးတွေဆိုတာသူတို့ကကြိုက်ရင်လည်းအပြစ်မရှိအပြစ်ရှာရန်ရှာတတ်တယ်ဒီမှာတခြားမကြီးနဲ့စိုးပြေလေးကိုကြည့်ဆိုးပြေဘယ်တော့စိုးပြေအစီအစဉ်ပြောဟိုကြီးတော့ဘာလဲလျှောက်လို့လားငါကြီးစားစိုးပြေမင်းသူတို့ဟောတစ်ချိန်လုံးအပြစ်မရှိအပြစ်ရှာနေတာအဲ့ဒါကွာချင်းနေတာချင်းနေတာငါဆိုရင်လေသင်္စာကြီးကလေခဏခဏစိတ်ကောက်ပြီးရံလို့တာကွာအောင်ကောင်းပြောတာမှန်တယ်အင်္စာထက်နဲ့ကြီးရောသင်္စာထက်ကြီးပါရဲ့အာဝင့်ကျော်ဝင့်ကျော်ပြောတာဘာလို့ပြောမလို့မင်းဟာဟုတ်ကမတူးလေကွာမင်းတို့ကဘာညာဘာညာသမီးစားကွာဟာလို့ရှင်နေလို့တော့ကတော့မတူးဟာဘာလို့မတူးရမှာလို့တူတူတူနဲ့နောင်နေတယ်ဒီမှာတူတူတူနဲ့တောင်ဘယ်အလို့ရှင်နေအလို့သမားလေသမီးစားဖြစ်လို့မရဘူးလားချင်းလိုက်လို့မရဘူးလားမင်းလည်းရှားဘူးရုပ်ဆောင်နံသွားမယ်မရဟာမနမဟုတ်ကောင်လေးဟာမင်းကလည်းဟုတ်တယ်မင်းလူကမင်းတို့ငါတို့တွေကတနေ့တစ်ချိန်လာပြီးရန်ကုန်မှာအလွတ်လုံနေကြတာစီးပွားရှာနေကြတာဒီမှာမင်းဘယ်ရွာသားလဲတာလေးတာလေးဟေးတာလေးရွာသားမညံ့သားမှန်နေကွာဒီမှာခင်ကြီးရွာသားငါ့ကိုကြည့်ရန်ကုန်ရောက်ပြီဆိုရင်ခင်ရဆွေမျိုးမင်းရဟင်းကောင်းလေးကြားဘူးမလားရန်ကုန်ရောက်ပြီဆိုရင်တပတ်အတွင်းငါအကုန်လုံးကိုခင်ပြီးအကုန်လုံးကိုချစ်ပလိုက်အခုဆိုကြည့်စမ်းတင်စားလေးကသူ့ရဲ့တမျိုးလုံးတစ်စီလုံးကငါ့ကိုတတားတာတာနဲ့တုံးလာပဲငါကမွေးစားတယ်မွေးစားပြီးတော့တော့ဟာဒီတာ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 မဟုတ်ကွာချစ်လုံးကြီးတို့ချစ်စလုံးနဲ့ခေါ်တော့ဘယ်ကဘယ်ကခင်ကြီးကဂရင်ကြီးနဲ့တူတဲ့ကောင်ဟာဘာဖြစ်လို့မင်းအပြောတယ်မကြီးနဲ့ဟုတ်မှာဟိုက်ကစပယ်တင်ရွာသားကိုမင်းမမိဘူးလိုက်လို့မင်းမမိဘူးမပြောစမ်းပါဘူးစပယ်တင်ရွာသားကရန်ကုန်ရောက်ပြီးမင်းလို့တပတ်မဟုတ်ဘူးရက်တော်မကူးလိုက်ဘူးဗျာချစ်ချစ်ပြကြိုးပဲပုံစံနာမှာစိုးလို့ဟဲ့ကဘာလို့ဘာလို့ချက်လို့နေဟာရက်တော်မချလိုက်ဘူးစိုးပြေလေးရလေကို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 နဲ့ပြဿနာတွေကိုမချအောင်ချစ်တာဟာအဲ့ဒါယုံနေဘာလို့ချစ်တယ်လဲဆိုတကူလုံးတန်ရတယ်ဟိကတခါတလေသူ့ထက်တန်ရတော့မပါသေးတယ်ဟဲ့လေးချက်တယ်ဆိုဘာလို့ချက်ပြောနေလဲဒီမှာချက်ပြောမလို့ချစ်တော်နားမလဲလို့လည်းချက်မပြောနဲ့ချစ်တယ်ဆိုတာက
Japin sata nak kahli ni nunu yau yau ni cinta, ya ya sata ni nunu cinta mungkin ada orang ni. Kalau macam apa boleh labuh ni? Hah? Niom, nampaknya nak kuda, kalau kalung dia, boleh labuh ni. Aku dah mula labuh dia. Aku. Mereka balik ke mana? Kemaru? Ada di ni muka. Oh, jasa lagi dah, di zaman ni, zaman yang kesakari, kuri zaman ulat di ni ada orang kamera bawa ni, kau ni mesti awak bersih, tidak? Iya. Kuri zaman ni, ulat di ni macam tua aku he. Mana tua? เชี่ยมาบ้านในทัวร์มาเชี่ยมาเอาเชี่ยโอ้ชาเชี่ยโบชาเชี่ยโกซานาโลชาเชี่ยมาดิชอบเลยเนาะมาดิชอบเลยเนาะกูยิ่งรักกูเชี่ยเลยดิกูชาเชี่ยเชี่ยทำไมเราไม่เจ็บยาเฮ้ยเดี๋ยวมาฮันน่าจะมุ่งนี่เมื่อสิ้นยูมีสุดที่มาเนี่ยไม่อยู่อพยพดีนะนี่มากูจะที่มาเจ้าเนี่ยเจ้าเด็กลีโบว์ก่อนนี่แล้วมาเรื่องมันเป็นมาดิตองเล่ใส่กูมาด้วยเนาะ จ้าอพยพเนี่ยเป็นลาบุลูเลยเฮ้ยยังงูมาลูกที่ฉันเนาะกูดูว้าสาลูมึงกูว่ากูนี่มาตู้หัวใจเนาะสาลูมึงแล้วมาชงชงอ๋อมาชงเบาบูกูนี่ชินชินเลยบ่ะดิมาเฮ้ยงาดูนักกองไม่หัวอาจารย์เนี่ยเนาะไม่เอาดูกันละกันเลยกองเนี่ยลูกๆอะไรจะอุตส่าห์นี่กองนี่กันเอียกงานนี่มาเอ๊ะลูกๆเลยว่ะงาดูนักกองเนี่ยลูกจิ๋วเนาะดูกันหัวบ่ซงนั่งอ่ะเนาะหัวบ่ซงเนี่ยลูกว่าเนี่ยลูกก็ไอ้บ่ซงนั่งเนี่ยเอาซงนั่ง
နဲ့စားဖို့တာခြေတော့ဒီကိုညောင်းလို့အေးဘူရာအေးကြောဘူရာနဲ့နားဘူရာသိုးတယ်ကွာဟာမင်းကနားဘူရာမခံနိုင်ဘူးဆိုတော့မင်းဘာလို့ချင်းလဲဘာချင်းမလဲရှင်ဟင်မင်းတထင်းမအောင်မင်းနှစ်ဖက်ချင်းမယ်ရလားဟွာအခုဘီယာတောက်ပြီးပလုတ်ချင်းမလို့ပြောတယ်ဟုတ်ပါတယ်အဲ့ဒါတော့လက်ကနေရောက်ရေးရောက်ပုံမလေးနဲ့တွေ့ရမှာဆိုတော့ဂရွန်းနဲ့အရေးကြီးတယ်ပလုတ်ချင်းနဲ့မှအာပွားအာပွားဟုတ်တယ်အဲ့ဒါလက်ကနေလက်ကနေနိုင်ရေဆွေးနော်တရီရောဦးတင်ကြော်ရဲ့မေးလို့ခါတော့ပါမယ်ဟောရေတည်ဝင်းနီဝါတည်တည်ဘာဖြစ်လို့လဲဘာဖြစ်လို့လဲဇာတိကတည်ဘာမဖြစ်ရဘူးဟုတ်ပါတယ်အငယ်ဘာမဖြစ်ပါဘူးဆရာဝန်ကြီးဒေါက်တာဝင်းနိုင်လာမယ်လို့စောင့်နေတာဩဟုတ်တာဗောနန်းနာနေနေမနေပဲစီးရင်အင်းနေလုံနေဆရာဝန်ကြီးလာတော့တည်ကိုအပြစ်ပြောလို့ဩတည်လူငုံမမမဟုတ်ပဲဒါပေမဲ့ဆရာဝန်ကြီးကတတိကိုဒီလိုပဲနေစေချင်တာလေ။တမိခုကိုကိုက်မဲ့သွားဖို့ရှိတယ်။တတိဘာမှမအောင်လေ။ဘာမှမစရာမရှိတော့။ဟုတ်ကဲ့။တနိုင်။တတိနားမှာတေချာဆောင်နော်။ဆရာဝန်ကြီးလာလို့ရှိရင်လာယူခေါ်ပြီးလိုတာလုပ်ခိုင်းဟလား။ကျွန်တော်လည်းပြန်လိုက်ပါအောင်မယ်။ဟင်။မင်းရောပြန်တော့ဘူး။ဟုတ်ကဲ့။ကဲသွားပြီနော်တတိ။ကားပါလား။မပါဘူးခင်ဗျာ။လာအင်းကိုလိုက်ဖို့ပြလိုက်။ဒီနေ့တခုပြောစင်နေလားကျွန်တော်ကပြောတဲ့မပြောတဲ့ပြောစင်ရှိတာပြောပါမမမေကိုမင်းလင်သူကမကျင်တဲ့ဘူးလေပြောခိုင်းတာဟောဒါလားဟိစမ်ရှိတော့သူမျောလင့်ထားပြီးသားပဲကျွန်တော်လည်းမမမေကိုတတိထားဘူးခုဘာကြီးကြားထားလို့လဲလဲကဟိုထွေထူးတော့မရှိပါဘူးဟိုမမမေကိုမကျင်တဲ့ဘူးဆိုတဲ့အကြောင်းလည်းဟိုအလုတ်သမားကြီးကလည်းတစင်ကျွန်တော်ကြားထားလို့ကိစ္စရှိပါဘူး view size ရမလို့ပါဘူးတို့ကသူ့လောက်ပိုင်ခွင့်နေအများကြီးပြန်ပြီးရုပ်သိမ်းထားတာဟုတ်အားကြောင့်ကျွန်တော်မမမေတတိထားပြင်နေဆိုတဲ့အကြောင်းညာကိစ္စရှိသူကလုပ်ငန်းကျွမ်းလို့တို့ကစောင့်ကြည့်နေတာနောက်ဆိုရင် company ရှင်းလင်းရေးထဲမှာသူတောင်ပါသွားနိုင်လားလားသူ့ကိုပဲစဉ်းရောက်တင်ထားလို့ပါလိမ့်တယ်ကိုယ်တိုင်ဖြေရှင်းချက်တောင်းနေဝင်မပြောနဲ့ဆရာပြောတဲ့အတိုင်းပါပဲအဖေကစေရုပ်တင်ထားတော့ကျွန်တော်ကိုယ်တိုင်စောင့်ပေးနေရလို့နောက်ပြီးတော့ next လည်းမငှားနိုင်လို့ပါအဲ့တော့ခွင့်မဲ့နဲ့ပြက်နေတာဘယ်နည်းရရှိပြီလဲရှေ့ရရှိပါပြီ။တော့အဖေကကောင်းပြီလားဆဲပြီလားဆဲပါမဆင်းသေးပါဘူး။တော့ထပ်ပြက်အောင်မယ်ပေါ့။နောက်3-4ရက်လောက်ပါပဲ။ကျွန်တော်ညီနေရရောက်လာရင်လူစားလဲလိုက်လို့ရပါပြီ။ကဲမင်းလည်းသူသူကိုရေးကိုတာကိစ္စရေလွတ်လွတ်လပ်လပ်လုပ်နိုင်အောင်3လကစားထုတ်ပေးပြီးတော့ထွက်စားပါပြီလေ။ဗျာ။ဆရာဟုတ်အမေကိုသူ့ဖေတကယ်ကိုစေအောင်တန်းနေရလို့ပါ။ဟိုသူဒါမျိုးတစ်ခါမှဖြစ်မှာပေါ့။ဟိုဒီကတော့နားလဲ။တော့ပြောတော့နားလဲ။ဟိုသူ့ရဲ့ခက်ခဲကိုကျွန်တော်တင်ပြပေးရပါခင်ဗျာ။ဟို။မင်းလည်းသူအလုံးထွက်ပြီးတော့သူ့ကိုလိုက်ကူချင်တာ။တို့ဒယ်လီစီခွင့်တောင်းပေးမယ်။ကျွန်တော်အလုံးကမထုတ်ပါနဲ့။ကျွန်တော်တောင်းပန်ပါတယ်။ကဲတို့ပြောတော့နားလဲသွား။မင်းလည်းသူခေါ်သွား။
ကဲဒီလိုကြားရတယ်ဟဲ hello ဂျာ hello hello ဘယ်တော့ရောက်တာလဲနေရဖိုင်နေပဲဟိုနေအာကဲဒါရောက်လိုက် thanks တကယ်သမီးကလည်းဘာမှလည်းမပြောပါဘူးသမီးကမအားဘူးလေအဲ့တော့မောင်ထင်းကျော်လေးကိုလည်းသွားကြုတ်ခဲ့တာဟောဆရာပဲသွားကြည့်ကျွန်တော်ကလေးသေးကိုလမ်းကျင်ပါမယ်အော်အဲ့လိုတော့မဟုတ်ပါဘူးတတိယသမီးကိုကြုံပြောရင်သမီးအချင်းယူပြီးသွားကြုံမှာပေါ့ကျောင်းရောက်ရတယ်ဘယ်မှာတဲလဲခုထွေးလဲဆောင်မှာတဲဟလာဘာကူညီပေးရမလဲပြောအဲထွေးထူးတော့ဘာမှမလိုပါဘူးဝင်းနေအဆင်ပြေမယ်ဆိုရင်ညက်တကြရင်ခုံးနဲ့တူတင်တာစားကြအောင်လေခုကြည့်ပါမှာအာမဟုတ်တာကျောင်းကလည်းအနေညက်နေအဲ sorry ကျောင်းရဲ့ညက်နေမှာ appointment တစ်ခုရှိနေတယ်ညက်နေရှိတမီးကလုတ်ပြီကွာကျောင်းကတမီးရဲ့ AC ဆွေးနေနေတာတတိယလည်းတမီးမှကျောင်းမသိရလားကျိုးသိရလို့ရှင်သမီး appointment နဲ့အားလုံးစီစဉ်ထားလို့ရရကျွန်ရဲ့တကယ်ပို့ဆွေးနွေးတာလည်းဒုနဲ့မှမဟုတ်ပါဘူးလေဒယ်ရီနဲ့ဆွေးနွေးလည်းတူတူပါပဲဒယ်ရီနဲ့ဆွေးနွေးယူအားလုံးပြီးပြီအဲ့ဒါဆိုပြီးပြီပေါ့မပြန်သေးဘူးလားအေးစေးမလားအမေးစူးဝင်နေဟိုက၃ရက်ပဲဒီမှာဟိုမှာလည်းလုပ်နေပြတ်ထားရဲ့လေအာဟုတ်တာပေါ့၃ရက်ပဲလားအမလီနေလိုက်တာကျွန်ရဲ့အေးစေးနေတာမဟုတ်ဘူးအဲ့ဒါဆိုလည်းနောက်တစ်ခါပေါ့ကျော်ရဲ့ဟုတ်ကဲ့နော်နောက်တစ်ခါဆို email ကြိုးပို့ကောလာမုန်နဲ့ရန်ကုန်နီးနီးလေးပါလေတို့တော့လာဖို့ရှိပါတယ်ရောက်ချင်ရောက်လာပါပါကျောင်းစီနော်အဲ့တော့လင်းလင်းလိုဟာကျောင်းဘမမီမှာရှိသမျှအားလုံးဆက်ဆက်ရလို့တာကူညီပေးနော်ဟုတ်ကဲ့ပါမမီအင်္ဂါအားလုံးကျွန်တော်တောင်းပန်ပေးပြပါမစ္စတာကျောင်းဆက်ဆက်အားလုံးအဆင်ပြေအောင်ကျွန်တော်တောင်းပန်ပေးပါတယ်ကျေးဇူးပါတယ်ဝင်ရဲဝန်ဒီလုံးဆရာကြီးကလို့ဝန်ဒီကိုကိုဘာမှနောက်ရှယ်လို့ပြီနော် Thank you thank you ဘုနောက်ကဆိုတော့ email ကိုတေချာကြုပ်ဖို့နော်အကုန်ရှင်းသားမယ်ကော email ကြုံဖို့လားဝန်ဒီကိုကို surprise ဖြစ်ရှင်လို့ Thank you thank you ကဲဒရီနဲ့အေးစေးစကားပြောဒရီသမီးပေါ်ခဏတက်လိုက်အောင်သူတို့ကဒီနေ့ကိုယ်ကိုမလုပ်စားဆင်ပါတယ်ကမင်းစီကနေတည်တယ်နော်ဟုတ်ကဲ့ခတိပြောတို့ကတော့စီကနဲ့ပတ်သက်ရင်အလျှော့တင်းမရှိဘူးကော်မတီအတွင်းမှာဆရာမွေးတာတွေတပည့်မွေးတာတွေလုံးဝလက်မခံဘူးအဲ့ဒါတွေတည်ထားရမယ်နော်ဟုတ်ကဲ့ဆရာပြောကြတော့တည်ပြောပါဟုတ်ပြီစီကန်းနဲ့ညီညွတ်တဲ့တာဝန်ကျေတယ်ဆိုရင်ကော်မတီဘက်ကလည်းတာဝန်ကျေမယ်နော်အလုပ်ကိုရေရှည်လုပ်ချင်တယ်ဆိုရင်စူးစမ်းကြပါလားဟုတ်ကဲ့ကျွန်တော်စူးစမ်းပါဦးမင်းရဲ့ personal data တွေကိုတော့လေ့လာပြီးကျေနပ်ဆရာကောင်းပါတယ်စီကန်းရဲ့ character ကတော့အရေးကြီးဆုံးပဲအဲ့ဒါတို့လည်းခန့်ကြည့်မှသိမှာပဲနော်နောက်တစ်ခုမှာထားအောင်ကော်မတီအတွင်းမှာလူမှုရေးကိစ္စတွေလုံးဝနှွယ်လို့မရဘူးဆက်ကြပါကျွန်တော်အားလုံးပြည့်ပြည့်လာပြီသူတို့နဲ့ရောက်လေကျွန်တော် showroom မှာအရင်နေရာချပြလိုက်တယ်။အော်ဘောမင်းလေလာတယ်ကိုမင်းအဘူလာအေးလားကော်ဖီလားတည်လားဟာရတယ်အဆင်ပြေရတယ်လာလာရေအေးကော်ဖီနဲ့ပို့ယူခဲ့မောင်ထင်းကျော်လင်းရတော့အန်ကဲအားကိုးစားပါပဲကွယ်ဟုတ်ပါတယ်ဟုတ်ပါတယ်အော်အငယ်ကျွန်တော်တွေ့ကျင်တယ်ဆိုတာ။အော်တွေ့ကျင်တယ်ဆိုတဲ့ကိစ္စကကုမ္ပဏီဝန်ထမ်းတွေကိစ္စမကြီးဘူးပါ။ဟုတ်ကဲ့။ဟိုဒီလိုကဟိုမမမရတော့အငယ်ကိုအမြဲ report လုပ်ပါတယ်။အဲ့ဒီထဲမှာမှဝန်ထမ်းတစ်တည်းရဲ့ကိစ္စလည်းပါတယ်လေ။ဟိုအဲ့ဒါကိုအငယ်ကဝန်ထမ်းတစ်တည်းရဲ့အခြေအနေကိုသိကျင်တာ။အဲ့ဒီဝန်ထမ်းတွေရဲ့ personal data အားလုံးဟိုမက်မီစီမြုံမြင့်ကအားလုံးသိထားပါတယ်။အဲ့ဒါလည်းအငယ်ဖတ်ပြီးပြီပဲ။ဟိုအငယ်ဆိုလိုတာကွာသူတို့ရဲ့စာရေးစာတမ်းတွေဘွဲ့လက်မှတ်တွေအောင်လက်မှတ်တွေကြည့်ရုံနဲ့ဟိုမလုံလောက်ဘူးတဲ့။ဟောဒီလိုလို့မဟုတ်ဘူးလေ။ဟိုလူကိုယ်တိုင်ကိုယ်လေးမိမိမှာမက်မင်းစင်ကိုယ်တိုင်ရွေးတာပါ။ဒါကလည်းမောင်မင်းနဲ့တင်ပေးတဲ့ data ပေါ်မှာပဲသူကဆုံးဖြတ်တာမဟုတ်လား။အဟုတ်ပါတယ်။ဟိုဒါနဲ့ရှော့ထားတဲ့ရှော့လာတဲ့ကအများကြီးပါလေ။အဲ့ဒီထဲမှာမှတင်တော်မဲ့တင်တဲ့လူကိုပဲကျွန်တော်ရွေးပြီးတော့ဟိုသူ့စီကိုတင်ပေးလိုက်တာ။မင်းကြီးကစားတော့အကဘာမှပြောလို့ပါဘူး။တမိဆုံးဖြတ်တတ်မှာပါ။ယောက်ျားလေးတကိစ္စတော့အင်္ဂလိပ်လာခြင်းနဲ့သူတို့နဲ့စကားပြောကြည့်ခြင်းနဲ့ဒီကပါအင်္ဂလိပ်ကဝန်ထမ်းတွေကိုခဏခဏမပြောင်းခြင်းဟိုသူများကြီးမှအလုံးမြခင်စကြဟိုအခုချိန်မှာခဏလာခိုတာမျိုးလည်းမဖြစ်ခြင်းဘူးအဲ့လိုမျိုးပေါ့ဟောရပါတယ်ရပါတယ်ဟောဒါဆိုရင်ကျွန်တော်အဲ့ဒီလူတွေကိုအင်္ဂလိပ်စီခေါ်ပြီးရောက်တွေ့ပါမယ်ဟိုလာမယ့်ဆန်းလေးဖြစ်ဖြစ်ကောင်းပြီအင်္ဂလိပ်ဆောက်နေပါနဲ့နဲ့လေမင်းကုမ္ပဏီမှာအဆင်ပြေရလားပြေပါလားမင်းပြေပါလားဟိုမမေစလေပြောပြမှထင်ပါလားပြောပါလို့ရအားလုံးအဆင်ပြေကြငငယ်ဘုလို့ပါ
အင်္ဂလိပ်စိတ်ပူတယ်။တမီးကမလေးမာနေကြတာတော့ဘာစိတ်ပူစရာရှိလဲအင်္ဂလိပ်မင်းလွင်သူတရားလုံးရှိနေတယ်။မင်းလွင်သူကကုမ္ပဏီကိုကောင်းကောင်းကြီးဥဆောင်နေတာပါ။ဟုတ်မမမီလဲအားကိုးရမှာပါ။မင်းရတော့ရင်လာတော့ရဆို။ဟုတ်ပါ။ဘာကိစ္စလဲ။အင်္ဂလိပ်ဘာလို့ပို့ခေါ်ရလဲ။နောက်ဆုံးသိခံရတာအောင်နဲ့ဆိုတာတွေ့ချင်းဆိုတော့ပါ။အေးဘာကိစ္စလဲ။အဲ့ဒါကြောင့်ဒီလို။လာမယ့်တနင်္ဂနွေမှာကျွန်တော်ခေါ်လို့ရတယ်။မလို့ခေါ်တော့အဲ့ဒီနေရာကိစ္စတို့အိမ်မှာဘာမှမရှိဘူး။ဒါဒီလဲသူတို့နေရာကိုတွေ့စရာမလိုဘူး။ခေါ်မတော့နဲ့။အကြေကျွန်တော်တော့မပြေရတာအနည်းပြတော့တင်ကြတာ။ဒီမှာဒေဒီရကျမ်းမာရေးကြောင့်အိမ်မှာအေးစေးအနားယူနေတယ်။ဒါဒီစိတ်ပင်မအောင်ဒါဒီစိတ်ညာအောင်အနောက်ရှက်ဘာမှမပေးပါနဲ့ဒီကုမ္ပဏီမှာတို့တစ်ချိန်လုံးတာဝန်ယူနေရှင်းတယ်နော်မင်းလွင်သူကအင်ကယ်အားထားရတယ်ဝင်နေမှာဟိုဒါကြောင့်လဲအချိန်တို့တွင်မန်နေဂျာရာစုရတော့တို့ကတော့သဘောမကျအောင်ဒါဒီသူ့အခွင့်ရေးပေးတာကိုသူ့ကိုဘာထင်နေလဲမသိဘူးဟိုမမရသူ့စိတ်တိုင်းမကျပါဘူးအလောက်ကနေကိုထုတ်ပြချက်တာအဲ့ဒါတော့အင်ကယ်သဘောတူမှာပေါ့သိတယ်ဒါဒီတို့ပြောကြည့်တယ်လေဆက်ဆံကြည့်ပါဦးတို့ကသိနေတာပဲသူ့အကြောင်းသိနေတာဘာမှဆက်ဆံကြည့်စရာမလိုဘူးဒါပေမဲ့ဒါဒီစိတ်ဆင်းရဲမှဆိုလို့ဘာမှမပြောလိုက်ပါဘူးဟုတ်ကျွန်တော်သူ့ကိုတတိပေးလိုက်ပါဟုတ်လေအခုမမမင်းညွှန်ညာမနေဖို့လေအဲ့လိုနည်းနည်းတစ်မျိုးပဲလို့ဟိုလူမထင်မဲ့မြင်လောက်တာလားနားမလဲတာလားဘယ်လိုမှောင်းအမှန်တော့ तू ကတကယ်ကိုပါနေတဲ့လူတယောက်ဘာရီပါနဲ့နေတာလေသူကတော့အလိုက်ကန်းဆုံးမသိတဲ့လူလို့ပဲမြင်တယ်။မမေမြင်တယ်မမေထင်တယ်ကျွန်တော်တခြားစီဖြစ်။ဟိုကျွန်တော်မြင်ထားတာအရေးကြီးကြည့်တတ်တာပါနဲ့တာအားလုံးထက်ဒါလို့မန်နေဂျာစပွဲကိုမြန်မြန်ရောက်သွားတာ။ဒါရီရတဲ့လူခဲခတ်တော့မညံ့ပါဘူးလေ။တို့မြင်တာလည်းမားမှာမမား။ဒီလူကအလိုက်ကန်းဆုံးမသိတာတော့အမှန်ပဲ။မမမေကိုပြန်စမ်းတက်နေတာ။ဘာပြောတာလဲ။ဟောဟိုသူကအန်ကဲဆိုအရင်ယူကြိုးပါတယ်။ဟိုအန်ကဲနေရာမှာမမမေရောက်လာတယ်ဆိုတော့ဟိုသူ့အနေနဲ့မမမေကိုဆရာတင်တဲ့မတင်တဲ့။ဘာလဲတို့အရင်ချင်းကိုစမ်းတက်နေတယ်ပေါ့လေလို့။အဲ့ဒီစိတ်ကူကမကြိုက်တာ။အဲ့ဒါကူကမယိုးသားတာပဲလေ။ဟိုဒါလည်းကျွန်တော်အထင်ကိုပြောတာပါ။ဟိုလူတော်တွေကသူတို့ဘလို့လူမျိုးရဲ့အမိကူမှာနာခံမယ်ဆိုတာမျိုးရွေးလေရှိတယ်ဆိုကြားဘူးလို့။မင်းကသူ့အထင်ကြီးတယ်ဟဲ့လား။သူလူတော်လို့သတ်မှတ်တယ်ပေါ့ဟုတ်ပါဘူးဟိုကျွန်တော်လည်းအန်ကဲအထင်ရဲ့အမြင်ကိုလက်ခံထားတာပါဟိုအန်ကဲခိုင်းတယ်လို့လည်းသူ့ကိုကျွန်တော်ဘာမှမခိုင်းဘူးပါဘူးပြီးတော့အလုပ်လည်းသူတွဲမလုပ်ဘူးပါတို့ကတော့အလုပ်အတူတူတွဲလုပ်နေရတယ်လင်းလင်းရေအဲ့တို့ရေချင်းကိုသိကျင်နေဆိုရင်လည်းသိအောင်တော့ပြရမှာပေါ့ပြေပါလေကွာ။ဟောမေစင်မျိုးမြင့်ကလွယ်။မေစင်လို့ကွာမမမေပေါင်းတိုင်ကောင်းပါ။ငါပါ။မင်းမပြောလဲငါပြီးပါကွာ။အန်ကဲကြီးတက်လာရပုမှန်ကငါပဲအန်ကဲကိုဖက်ပြ။ဘယ်မို့အန်ကဲကရပုတော့မမဖတ်နိုင်တဲ့ချင်း။ဘယ်လိုလဲမို့ကွာအန်ကဲချင်းနေမင်းလည်းသိရတယ်။အန်ကဲလေးဖြတ်ထားတော့ချို့ရပုတွေကြောက်ကွာရှုံနေအန်ငါရှင်းအောင်ဖက်ပြဒီတော့ပါ။ဟာလဲအန်ကဲစီသွားလေ။ဟိုရဲရဲရဲနေနေနေအင်္ဂါကြီးကိုသွားမယ်ဆိုရင်လူမမာမင်းတရင်မေးရနေတော့မသွားတော့အဲ့လိုဆိုအင်္ဂါရမ်းစိတ်ကိုအင်္ဂါကြောင့်လည်းမင်းသိရတယ်ပြီပါအေးပါငါလည်းမသွားဘူးသူသွားရင်လေကွာအော်မေစင်မျိုးမျိုးရဲ့အကြောင်းဟောမေးဦးအဲ့တော့မခေါ်ရင်တော့သွားဘူးညို့ညို့ရုံးမှလည်းကေတီဝင်းတို့ပြင်ဝင်တို့ထွက်သွားပြီထွက်တာမဟုတ်ထုတ်ပြစ်တာအဲ့ဒါလည်းဘယ်ကမလဲကွာတန်းလာတော့အောင်နိုင်ဘူးကွာသူကြောက်ခန့်တာအကုန်ပါသွားပြီမင်းလည်းကွာတန်းလာရောထုတ်တင်ပါလေ။ကုံမြတ်ပစံနေဘုံကြီးဟန်းဘုံကြီးဝယ်ရတာဒါကြီးရောလုံးဝထုတ်တင်တယ်ကွာ။အားရောင်းနေထုတ်လိုက်ရတယ်။နောက်အောင်နိုင်ဦးကြောက်လဲကုံမြတ်ကောင်ကလေးကိုကြောင်လို့ဆိုပြီးတော့ထုတ်လိုက်။အကုံကြီးနာမည်ပြက်နေ။ဟုတ်ကဲ့။ကုံကြီးဝန်ထမ်းနေစိုးတာစိုးတာနေကွာဒီမင်းမကွာမလို့။ကွာကွာနိုင်ငံရပြန်လာပြီးတော့နိုင်ငံခြားပေါ်လာတယ်ဒီမှာလှုပ်လို့ရမလို့။နော်။
Tuh buat masuk lah, ni awak yang hasil. Dia bukan ni tu, pas kat tu sini. Tuh yang lain kalau naik dah mau, hopian. Hah, awak ni lalu lewat, kalau macam tu ikut ya lah. Eh, ni aja ni tu, ni biar biar lah. Oh, aja ni biar lah, jijah je ni. Hah, kalau awak kau ni dah, ya, ni kau mula lagi lah. Angge, yang ni ni tu cari dia paham sahaja. Ya, apa? Angge, orang tu jang alam biar biar lah. Orang ni yang lah bawa. Aja. อันนี้อะไรอันนี้ซ่าอันนี้เราตุรุนี่เอาไปใช่ไหมอันนี้ซ่าตุ้ยใช่ไหมอ๋ออ่าจันนนท์ก็ดูดูเบียวท้าบีบีเลยขอลาจามเลยว่ะอะไรดูสั่นเจน่ะอันนี้ถึงจังหวะนั้นทำมาทั้งเลยว่ะไม่งั้นเลยเกี่ยวกับเราเนี่ยไม่มีสิ่งมีอะไรส่งเพียงพี่ไปเยอะจังเลยเกี่ยวกับเราตุ้ยใช่ไหมแต่ที่ดูบ้ามันเบียวแต่ที่ไอ้นี่เนี่ยเปียโนพอแกปะ ดาวสุเลยอันเกี่ยวกับพี่บ้าจนเราได้จนเราตุรุนี่เอาขอเลยจ้ะไม่รู้ว่าผู้ปู่รีไม่รู้เนี่ยเอาอะไรจะขายมาทำไมงามมาขอไว้เอวลาจามลูกไม่รู้ดาวว่าโยงมาชีบไปจนเราเสียคนเราจะได้กันเขาบอกเสียเลยเที่ยงเช้าจะดาวนี่ยังพบกูเก็บยันยันหรอเอ้ยจนเราเปล่าเลยนะทั้งหมดอันเกี่ยวกับท่านมาลูกจนเราเลยดาวเนี่ยกูเดียร์ยาจนเราเลยลากันแล้วไม่ต้องรอสักคำยาอะไรไปดูสิจะได้อะไรไปไม่มาอันนี้เราเสียเจ้าเสียเลยชีเลย เอ้าลูกพี่เนี่ยยังเช่นฉันว่าสิ่งนี้เป็นเรื่องมั่วแกมาเปลี่ยนแล้วเปล่าโอเคป่ะเราไม่ใช่มีอะไรไม่ยุ่งนานแล้วป่ะปีนี้ฉันว่าแกมีอะไรกูดีจังเลยแกมีสิ่งนี้ขึ้นมาเฮ้ยเฮ้ยเราพักกันเปล่าฉันว่าบ่สูสิ่งนี้ขึ้นมาไม่รู้เปล่าหรอกนะฉันว่าเปลี่ยนอะไรก็ไม่ขึ้น เดี๋ยวที่สกัดเปลี่ยนโลกเขาให้นาเรื่องนี้เดี๋ยวเรื่องวันนี้เราดาวมีเจ้าหน้าที่แต่มาบอกเลยเดี๋ยวที่วันนี้เราเส้นมาช้าเท่านี้ป่ะแต่มีกูยอมจีโร่มาเลี้ยมาจ้าจีโร่ได้ที่เมฆก็ไม่เสียหรอกลูจีเดียร์เลยข้างหน้าจะมาโน่นแต่ที่สกัดเปลี่ยนจีโร่เนี่ยสุดที่มีก็เป็นลมชาไปเลยที่เมฆดูเลยจ้าข้างจามตัวตามไปเสียจ้าผมชิบเลยรู้เลยตัวเดี๋ยวที่เจ้าหน้ามันเนี่ย เดี๋ยวบ้าบลูไอเดียหมดแล้วเราไม่ชอบมีเลยวันนี้มันเส้นทางจะหมดเลยเจ้ามาลูเส้นชาลูวันนี้เราเดี๋ยวมีนั่นเราไม่มาเบนอะไรเลยเบนยังไงมึงเลยยังรู้นี่เราเดี๋ยวป้ากูอยู่สี่ร้านเดียแต่ไม่อยู่เดี๋ยวเบลูรู้สิจ้าเดี๋ยวสูรุระเดี๋ยวสกามยามยามมาเบียวยิ้มกว่าโอ้แม่แม่ยาอันเกี่ยมมีนี่ดูคุยมีอะไรไม่เอาอยู่ ดูอะไรคุยเรื่องปูดงเนี่ยรู้ที่นี่หรือเปล่าโอ้แม่แม่ที่นั่นเลยมาว่าโอ้ไม่รู้ดูอะไรที่นี่เนี่ยอะไรเลยไม่มาเลยมาไม่เห็นเป็นเราเสียใจยุ่งยากเลยสิงาดีแค่ดูแค่นี้เองเดี๋ยวนี้ฮึแต่มีอะสิว่าฉันนี่แหละยังดูไม่เนี่ยโอ้อันเกี้ยแม่แม่ไม่รู้เรื่องอะไรมายังดูไม่ชี้เสียจริงไม่รู้ว่ากูกว่าตัวเล็กตัวเล็กตัวเล็ก กูเล่กูเล่กูเล่ปีนี่ละเว้ยก้าวมีเดี๋ยวนี้เดี๋ยวนี้เสียใจหนาวันนี้ตัวก้าวต้องเสียสามปีบ้างไหมเอ้าตัวเทียนจีโร่ร้องว่าพ่อพูนอ่ะเดี๋ยวนี้เดี๋ยวนี้สันนารีวันนี้ไล่ย้อนเจ้าหนูบ้างเอ้าแล้วแต่มีมาละเว้ยมามาอุตส่าห์มามาแล้วก็แต่มีตัวเนี่ยเสียมาเบี้ยวสุดเลยเจ้าเดี๋ยวนี้ร้องว่ามันจะเสียเดี๋ยวนี้เสียใจ Thank you.
ตมี้อยู่เล็ดแท้ฉินเน่เด้มันผิดไหนน่ะดิเอ้ยบาพี่รู้ไม่ผิดไหนล่ะเด้จองหาลีพี่รู้เนี่ยซีบ่เป้ตู้ปัญญาตู้เยฉินเนี่ยสุพี่รู้บ่มายินเสียมันสิบ่โอ้ดิตู้อ่ะနိုင်ငံชาติลีญาติเสร็จสุเป้ไม่ลีตุ้ยญาติเด้ดิตมี้ไม่อยู่เจ๋มตู้ตมี้เอ้อมีนจิ้มเมาะเนี่ยลุงยวยกิษาฤาชื่อแท้ไม่ตินมาเน่ ဟာမဖြစ်နိုင်ဘူးတဲ့ဒီတမီးမယူချင်ဘူးသူတမီးရဲ့အမြင်ကျင်းမြောင်းတဲ့လူမျိုးကြီးကိစ္စတွေကိုရှေ့တန်းမတင်ပါနဲ့ဟာမဖြစ်နိုင်ဘူးတဲ့ဒီတမီးမယူချင်ဘူးဟုတ်ပါရဲ့ဟာဘလို့စဉ်းစားလို့မရတာတဲ့ဒီရဲ့ဩတမီးရဲ့တမီးနဲ့သူနဲ့ကွာလာလမ်ပူမှာနှစ်တည်းအကြာကြီးတွေ့ခဲ့ကြတာနော်အာဒရီကလည်းအဲ့လိုတွေ့တယ်ဆိုတာအလောက်တူလောက်ကြတာလေရေးစားတယ်လို့တွေ့တာမှမဟုတ
How did you meet the gentleman? The minion, I mean, to Yatam and the jump yellow. The me? Did he go near me? No. Jump yajak hanging Lulu machine in it. Yimbe will be here. At the missing them. Tolong tiri tiri ni. Tadi saya senyap masuk lu. Mama membawa ni, tapi saya dikehisan apa lu mama cina ni. Ada. Mama ini, Mister Junau, yang kimi yang ini dia. Rana memang ada juga mana he. Dah tetap lu kehisan ni. มาบอกว่าไอ้ตัวนี้เป็นอะไรมาบอกอาจจะเป็นมามาเมียอูอังเกอูบลูจังเบียจันเนี่ยยี่มาโอ้อังเกอโดนเอาจังเบียจันมาเนี่ยเมียอูเนาะอีกไอ้จันเนี่ยโน้ตเสียคืออาจจะต้องหรือเปล่าเหรอเรื่องนี้ก็ไม่เลยพาพี่ไปก็ไม่เลยไม่ไปไหนเนาะล่ะจันเนี่ยเนี่ยอ๋อคือจันว่าอังเกอเดี๋ยวจะเอาแข่งขันอยู่ดิไอ้ตัวไอ้มาเลยเดี๋ยวจะเอาตัวขันเนาะ ลักก้าเหรอเนี่ยนู่นอะไรเจ๊เนี่ยจะเอาสุพามาอาเมกัวบาริชาลูเนี่ยเลยมีเรื่องตัวกูก่อนเดินหน้าจะเล่าไม่เหมือนเนี่ยเปล่าเชิดอะไรโอเดออันนี้เรื่องชอบกูเหรอไม่ใช่ไหนนะแต่เล่าดีสิยังไงเนี่ยที่มาบาริชาอาชอบใครมาเลยได้ยังไม่ชิวสิว่าอันนี้เรื่องอะไร แล้วจะดีสิเรื่องของเราไม่ยากเลยแต่ที่วันนั้นชอบมาสุเอ็งอ่ะเบี้ยวเรื่องส่วนมาเลยเรื่องก็ใช่ละฉันว่าหน้าบุ๋มใช่ฮะหน้าบุ๋มสุดท้ายจะทำให้รู้ยากเลยซีวิมาดันใช่ป่ะเอ็งมาดันทำอะไรกินรู้ยากเบี้ยวเบี้ยวอีเมลเปลี่ยนไปเลยยืนเสียงได้ไม่เพียงเหี้ยบอกพวกวันโอเคแล้วลูกตาต้องจับฉันว่าเราต้องเบี้ยวเรื่องจังหวะเส้นนู้นฉันว่าอันที่แค่ไหนจะที่จะไปรู้แล้ว จะน้องบาดามาดูพี่เลี้ยงดาวน์ที่วิ่งมาดูเลยจะน้องเอ็งจีดาวน์จะน้องเอ็งนี่เชียร์กันด้วยล่ะจะน้องบาดามาดูพี่เลี้ยงดาวน์ที่วิ่งมาดูเลยจะน้องเอ็งจีดาวน์จะน้องเอ็งนี่เชียร์กันด้วยล่ะจะน้องเอ็งจีดาวน์จะน้องเอ็งนี่เชียร์กันด้วยล่ะจะน้องเอ็งจีดาวน์จะน้องเอ็งนี่เชียร์กันด้วยล่ะจะน้องเอ็งจีดาวน์จะน้องเอ็งนี่เชียร์กันด้วยล่ะจะน้องเอ็งจีดาวน์จะน้องเอ็งนี่เชียร์กันด้วยล่ะจะน้องเอ็งจีดาวน์จะน้องเอ
อ๋อมะเมียเลยบลูมาแล่มกันอังแกเลยบู้ส่วนเพยุงไม่ดีโหงเนี่ยแหละกูเฉินดีกอลันแล่มบู้ไม่เปลี่ยนน่ะเอ้าไอ้เงินเนี่ยกุมนิวลาดีอ่ะล่ะเฮ้ยอ่ะๆมะมะเมียช่างนุเมียรอสิทธิ์ညှက်ไปกุมนิวก็เมนูเปยตนาชาบะลูไว้ช่างๆมาอังแกไม่ผิดๆเนี่ยเบี้ยซ่ามา
ถ้าเราว่าเก่งลูกชิ้นเราไม่อะไรปัตตานีลูกชิ้นเราพี่มาบอกอันนี้อะไรจะไม่มีสิ่งสำคัญกว่าตัวมาที่ตัวมีเดียวไปเชียร์สรุปยังไงบอลลูนว่ามันเป็นอะไรหรือว่าจังไงดูจังโอเคไม่มีเส้นสันเนี่ยส่วนแล้วถ้าบางเดโมที่ไม่ยืดเอาเลยก็มาวันนี้ตัวผมจะเสียบอลลูนเช็ดไม่ใช่เลยก็เปลี่ยนไปเลยมองว่าลูกผมเบา ดีกว่าจะเอาตั้งเงินเดียวลูกไม่สวยเดียวลูกไม่ขันซาลูกอย่างนี้เอ้ยดีกว่าไหมจ้ะเนี่ยอ้าวลูกเลยโมเดลเลยวันนี้อังเกย์อะไรอ่าถ้าจะรีสันน่ะวะทุสันน่ะโมบุลีจ้ะนะแล้วมาอะไรจ้ะเนี่ยไอ้เกย์สาวเราเสพไม่จู้ซาบานเนาะก็ว่าเราวันนี้กูเล็กขนาดไหนที่กูเสพจู้ซาเนี่ยวะแค่ไรจ้ะจ้ะเนี่ย ดูชนแอคเคมันมาเปียกเชียวไม่สวยมาเปียกเชียวไม่เปียกหรอกเลยไม่เอาเลยวันนี้ครูเนี่ยว่าสิวันนี้สั้นเนี่ยเลยอาจารย์ดูรูปแบบการเมืองเช่นแล้วคุณให้รูปไม่เอาสุดละวันนี้กังวลตัวเบาๆมาจ้าดูเช่นเช้าเนี่ยนะเช่นเช้าเราไม่เอาครูก็คุ้นสิ่งเหล่านั้นก็มีเลยเราดูอยู่แล้วถ้าเราไม่เชื่อฟูสุดเลยกังวลจะเปียกเจ็บไปไหนเราดูจูซาบ้างไหมคิดถูกคุณเล่าดีสิเดี๋ยวเราคุ้นสิ่งเหล่านั้น โอเควันนี้ต้องดูจิตเดี๋ยวไล่ออกไปไอ้ยาด้วยวันนี้คุณนับแปดเช่นเดิมไหมไอ้นับแปดเราด้วยมาคุยต้องดูจิตเดี๋ยวไล่ย้อนในมือด้วยวันนี้พิจารณาไปว่าคุณไม่ได้เพียงใจมาลิบแย่ไหม Have a nice trip โอเค thanks see you bye bye ว่าสวยยังไม่รำคาญอ่ะอันนี้อ่ะฉันเอาใจยาสิเขาไม่เอาเบี้ยวเสียชีวิตแต่ไม่ยอมมาไม่เอาเจริญเจริญเขาไม่เอาเบี้ยวอ่ะทุกเมื่อเสียกูยินดีพูดเลยฉันเอาดาวมันไปหมดไปป่ะอันนี้ไปเรื่องดาวมันเจ็บยังสั่งยามาฉันเอาดาวมาทุกช่วยพี่เบี้ยวเนี่ยรำคาญเนาะฉันเอาไอ้เจมี่สิบ่าว ทุกคู่เบี้ยวไม่กี่สาทุกคู่อาจจะติดยีจีเลยเอรอคุณยี่นายไม่คุณยี่นายไม่สุรายที่เคยเลิกคุณยี่นายไม่สุยไม่ได้จูบยาเป็นลูกยาเจเนสุราคาร์เรก็ไม่เล่นเลี้ยงเจ้าสิจิจงรักกันไหมเอาเล็กขนาดนี้ดูบ้ามาไม่เบี้ยวเลยมั้ยอ๋อไม่เลยอันนี้เป็นแม่ดาวเล็กขนาดนี้ลูกเบี้ยวกามิลิเอรอเจรียดูไอ้นางผิวขาวนี่ ตัวเดี๋ยวที่ทบทวนดูเราใส่หมวกกันดีใจมาเดี๋ยวอยู่เงียบหมดจนเลยไม่รู้ว่ามันเป็นอะไรเป็นอะไรเจ้าเองอ่ะเดี๋ยวที่จะมาเองเช่นนี้อ่ะดูด้วยติดยีจีนี่เดี๋ยวที่เลี้ยงชาติอยู่ได้ตีเลยเนาะเดี๋ยวที่โอ้มันเนื้อสีกูไปแล้วแต่ดูท่าเลยเราเดี๋ยวที่ใส่เสื้อเสียใส่หน้าเสื้อพี่เสียตะคุกุพี่เดี๋ยวที่ดูข้างหน้าตอนนี้เอ้ยอ๋อเออเดี๋ยวว่าเราเนี่ยเราใส่เสื้อพี่เนี่ยมันเป็นได้ไหม เปียร์เราเปียร์มาเลยโอ้ยเยอะเช่นนี้วัตถุดีเนี่ยลูกบอกตัวเดียวอันนี้จะบอกด้วยตัวมันยิ่งจะชิบาร์เลยส่วนเจ้าหูดูเจ้าเปียร์ดูเอ้าดูป่าวมันจะมาเลยเจอที่ยองจีเล่าได้ดูดูชาจีรอยู่เจ้าไปดูด้วยเลยฉันว่าอันนี้ยิ่งจะเจ้าพยายามดูตัวเช่นไหนมาบอก ไม่ใช่ไหนมาเลยไม่ใช่ไหนมาเลยฉันว่าแอมดี้ก็กำลังอินเช่นนั้นอะไรเป็นเนี่ยเจ้าว่าพอดีเลยฉันว่าพี่อุ้งส่งวิ่งมาหมดบุลาโอ้แอมดี้เอ้ยยี่สาพี่ฉันว่ากำลังอินพี่อุ้งส่งมาหนึ่งลูกตัวละโอเคเอร์อัพลับไปยังไงเอร์อ่ะฉันว่าแอมดี้ก็มีเงินที่เอาสุดหรอฉันว่าล่าจานนี่ลูกน้องบ้าละถ้าไปยังไม่บอกบอกมาสั่งถ้าก็มีกิจกรรมหมดด้วยปัสสาวะฉันว่าอุ้งมีเงินเนี่ยโตมีสิ่งมีเงินด้วยวันนั้นเดียวบ้า
အဲ့တော့ personal ကခိုင်ခိုင်အလုပ်ကိစ္စပဲခိုင်ခိုင်ကျွန်တော်လုပ်ပါမယ်ကောင်းပြီယူတွေတို့တည်တံ့စဉ်းစားပေးပါအဲ့တော့ဆိုလိုတာအခုဒီအလုပ်ကိုလက်ခံပြီပေါ့နော်စိတ်ချပါတာဝန်ကြီးစရာပေါ့ပြက်ပြက်လုပ်လို့မရဘူးစိတ်ချပါကျွန်တော်ဘယ်ကိစ္စမှမလုပ်ပေါ့ပြက်ပြက်မလုပ်တတ်တာအငယ်ဦးမြင့်မြင့်တည်ဆုံးပါဒီကြိမ်တော့တို့ယူယုံကြည်ပေးလိုက်မယ်အဲ့တော့ဒုနီယောက်အခုလိုဆွေးနွေးတာကိုဘူးမှမသိစေနဲ့နော်ဆေးကြပါကျွန်တော်ဘူးမှမပြောပါဘူးအဲ့တော့ဒက်ဒီယူကိုဒီကြားထဲမှာခေါ်မေးကောင်းမေးမယ်အဲ့ဒီအခါကြာရင်သာဆေးကြပါကျွန်တော် MD ရဲ့ရည်စားအစ်စ်ဖြစ်ချောင်းအန်ကေယုံကြည်အောင်ပြည်ပြည်စုံစုံကုံပြောပြလိုက်ပါဟိုဟိုမေးမှဖြစ်ရုံနဲ့နော်အပေါ်ဒီဘာမှပြောကြမလို့စကားအများပြောရင်အမားပါပြီးတော့ပေါ်သွားတတ်တယ်အဲ့တော့လိုတလောက်ပဲပြောပါနော်နောက်အဲ့ချက်အရေးကြီးတာကဒုနှစ်ယောက်ရဲ့ပတ်သက်မှုဟာဓာတိမျက်စိရှိမှာပဲ။ကိုယ်ရမှာကျန်တာအားလုံးအလုပ်ကပေါ်ပဲ okay ။ဟုတ်ကဲ့ဒီကိစ္စကိုကျွန်တော်အလုပ်လို့ပဲသတ်မှတ်ပါမယ်။ MD ခိုင်းချင်တာတာ။ဟောပေါ့။အဓိကလိုချင်တာကတော့ဓာတိစိတ်ထဲမှာဓာတိမီးတဲ့အခါတနည်းနည်းမှာဒုနှစ်ယောက်ကလက်ထပ်ဖို့အထိဆုံးဖြတ်ထားကြတယ်ဆိုရဲအခြေအနေမျိုးပေါ်ချင်တယ်။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်調査ပါမယ်။အဲအဲ့လောက်ပဲထင်ပါတယ်။တခုခုပြောကြအိုင်ဒီယာရလာရင်လည်းတို့ဖုန်းဆက်ပြောမယ်။အော်ဟုတ်ကဲ့ပါ။အဲ့ဒါကျွန်တော်တော့လိုက်ပါ။သူ့ဆောင်လေး။ကျွန်တော်ကော်ဖီတောက်ယူတာ။ကျွန်တော်ရှင်းသွားလိုက်ပါ။နေနေမရှင်းတဲ့တို့ပေါင်းရှင်းလိုက်မယ်။ဟုတ်ပါဘူး။ Thank you.ဘာပြောရသမီးသမီးနဲ့မောင်မင်းလွင်သူနဲ့ချစ်သူတွေဟုတ်လားဟုတ်တယ်တည်းသမီးတို့လက်ထပ်ဖို့ဒီစဉ်းစားထားပါတယ်ဟုတ်လားမောင်တိကျော်လေးအာဒရီယာလေသမီးကိုယ်တိုင်ပြောနေအောင်သမီးတဲ့ဘယ်သူ့ကိုပုံယုံကျင်သေးလို့လဲဒရီယာလေသမီးဆိုပြီးတော့ဒရီယာချစ်ချင်းယုံလို့ပဲဖြစ်မလဲသမီးရေဟုတ်တယ်မလားမောင်တိဟုတ်ပါတယ်ခင်ဗျာဘာဟုတ်နေရလဲကွာသမီးပြောတဲ့ကိစ္စဖြစ်နိုင်လားအဲ့ဒါကိုမင်းသိသလားလို့မေးနေတာဟုတ်ကျွန်တော်မသိခင်ဗျာဟိုဖြစ်လဲမဖြစ်နိုင်ပါဘူးခင်ဗျာဘာမဖြစ်နိုင်တာလဲမင်းကဘာသိလို့လဲငါတို့ကငါတို့နှစ်ယောက်ကြီးစားဖြစ်တာသူများတွေမသိစေချင်သေးလို့ရံဖြစ်ပြနေတာဩဟုတ်အဲ့ဒီလိုလားဟုတ်အဲ့ဒီကိစ္စလဲကျွန်တော်မသိခင်ဗျာဟိုကျွန်တော်မသိလို့မသိဘူးပြောတာပါမမမီမသိရင်လည်းမသိသလိုနေလေဘာလည်းမဖြစ်နိုင်ဘူးပြပါဘယ်မပြောနဲ့ဟုတ်ဟုတ်ကဲ့အော်တတိသမီးကမင်းနဲ့သူကိုပဲယူရမှာတည်း။အဲကြောင့်မို့သမီးတခြားဘသူ့ကိုမှယူလို့မဖြစ်ဘူး။ဒါကြောင့်လည်းသမီးချောင်းကိုညံ့တာပါ။ဟင်။တကယ်တကယ်ဘောတည်းရဲ့။အေးအဲ့ဒါဆိုပြီးရော။မင်းလည်းသူနဲ့သမီးကိုချက်ချင်းပြစားမယ်။အာမဟုတ်ဘူးတည်းဟိုချက်ချင်းတော့မရဘူးတည်း။ဘာလို့ဆိုတော့သမီးနဲ့မင်းလည်းသူနဲ့ကိုကချက်ချင်းမယူဖို့သဘောတူပြီးသား။ဘာဖြစ်ဖြစ်ချစ်သူချင်းဖြစ်ရင်ချက်ချင်းယူလို့ရတယ်။อ่าเดี๋ยวแหละฉิตู่ขึ้นไปมั้ยแหละตอๆถ้ามางาจုံหูยิ้นลงอย่างจုံเนี่ยอังเกยอ่ะกินลงไม่ได้ดิมะม่าเมียโหมะม่าเมียโหเม้นลืนตู่จอกจုံหูยิ้นเลยสร้าโหตู่ตะบาวะแล้วจ้ะบะตู่เล็ดเล็ดขันมารอบที่เจ็ดสิดิเดเอ้ยมิ้นเปียวละโหโหอังเกยอ่ะจ้ํามาเยอะเลยไม่กล้าหูเด้ไอ้เจ้ามะม่าเมียโหใส่ชะทวาจินเด้บาใส่ลุเลยใส่น่ะบ่ตู่เนี่ยส่วนเดดี้ใส่จ้ะตู่ว่าหลูดอမမမေဟိုမမမေနဲ့ဟိုမင်းလွင်သူနဲ့ဟိုချစ်သူတွေဆိုတာဟိုတကယ်ပါနော်လာပြန်ပြီနင်ကလူမရှုံတယ်လို့ပါလို့သိရမှာပါကွာငါကသူတို့ချက်ချင်းကြီးပေးစားတော့ပါမမင်းလွင်သူကိုဖုံးဆက်ပေါ့ငါကတွေ့ကျင်တယ်လို့ဟုတ်ကဲ့ဟာဗာလဲဒီရီလဲချက်ချင်းဗာကိစ္စခေါ်ကြလို့လေဩဆွေးနွေးရမယ်တင်ပြရမယ်စီစဉ်ရမယ်လေဟုတ်ပါရဲ့ခင်ဗျာဟိုအမြန်ဆုံးအကောင်တဲ့ပုံမှာကောင်းပါပါခင်ဗျာအာချက်ချင်းကြီးမလိုပါဘူးဒဒီရဲ့တမိစီစဉ်နိုင်ပါတယ်အားလုံးကိုတမိကရေဆွေးနှွေးလိုက်ရပါတယ်ဒဒီရဲ့မရဘူးဒီကိစ္စမောင်မင်းလွင်သူပါမှပြည့်စုံတယ်ဟဲ့ကခေါ်သမ်းပါကွာမင်းရလဲဟုတ်ဟုတ်ကဲ့ပါခင်ဗျာမောင်မအမှန်တမ်းပြောသမှာကွာဟိုသူပြောတာတကယ်လား
ာသူ့စကားလေးကွာမင်းသိကြင်သွားမအမေလေငါသူ့သွားမေးပိုင်းခံမှာဘောကွာဟိုမင်းကငါတငယ်ချင်းလို့ပြောသူပြောတာတကယ်မဟုတ်ဘူးနိုင်ရအသိဘူးအသိကွာသူ့လိန်နေမလားဩမသိပါဘူးသူဟုတ်ပါတယ်ကွာသူ့လိန်နေတာပါကွာဟုတ်တယ်မင်းရတကယ်အဲအဲ့ဒါငါမသိကွာငါငါသိတာငါသူ့ချစ်တယ်ဆိုဟမ်ဟုတ်တယ်အာမေးစင်းမျိုးမျိုးချစ်တယ်ဒါအမှန်စကားအဲ့ဒါကဲမင်းနဲ့အန်ကလည်းဟာဆရာတပည့်ဆိုလည်းဟုတ်တာဖလူလည်းပြောရင်ရမင်းရိုးစားတာမှန်တယ်ကအားလုံးသိတယ်အဲ့တော့အန်ကကိုအားမနာနဲ့ပုံမှန်လည်းလားပြောဒီလိုပါအင်္ဂယမင်းမမပြေပေါ်မှာတကယ်ညစ်တာရှိတာပြေတာအဲ့ဒါပြေမလို့ပါဘူးဒီရွယ်တွေကတတိရဲ့ဒါရီပြောစရာမှမလိုတော့တာအဲ့ပြောမယ့်အွယ်မဟုတ်တော့ဘူးလေတတိတမီးဒါရီတမီးကိုမေးနေတာမဟုတ်ဘူးအမေပြောနေတယ်ကွာဟောဟိုဟိုအင်္ဂယဟိုသူကျွန်တော်ကိုပြောပြရည်ခင်ဗျာသူမမမေကိုတကယ်ချစ်တာပါတဲ့မင်းကဝန်ခံခိုင်းတာမဟုတ်ငါရှိမှသူ့ကိုဝန်ခံခိုင်းတာမီးနေတာဟုတ်ဟုတ်ကဲ့ပါလေဟုတ်ကျွန်တော်မမေစီမမေကိုရှိပါမယ်တိမီတာကိစ္စပြီးပြီလေပြီးပြီပေါ့ဒယ်ရီမပြီးသေးဘူးတမီဒယ်ရီလှုပ်ရှားတယ်အများကြီးကြံနေတယ်ဟုတ်မမေတို့ပဲဟာတေးကြပြီဆိုရင်တော့ဟိုနှစ်ဖက်မိပါတယ်စကားပြောရမယ်မင်္ဂလာကိစ္စစီစဉ်ရမယ်အဆွေးနွေးရမယ်လေမမမေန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 ေအဲ့လောက်ထိမရောက်သေးဘူးလေဒယ်ရီသမီးမှာရေးစားရှိတယ်အဲ့ဒါကြောင့်ဂျွန်ကိုသမီးလက်ခံလို့မရသေးဘူးဒီတိပဲလေတည်းဒါပဲလေတည်းဝင်းနီသမီးအတွေးခေါ်တယ်အဲ့လောက်ညံ့ကုန်ပြီလားတန်ဝင်ရဲ့ကြံသေးတယ်ဟုတ်ပါတယ်ဟိုအန်ကေကလေဟိုမိသားဖာသားပြီးပြီဖြစ်စေချင်တာဟိုဟိုသူ့အတိုင်းဝိုင်းကို့အတိုင်းဝိုင်းပေါ့ဟုတ်ကျွန်တော်မှာတော့ဟိုမိဘများတော့မရှိတော့ပေါ့ကျွန်တော်ဘာကြီးတယောက်နဲ့နေတာပါမိဘတွေမရှိလဲဆွေမျိုးသားချင်းတွေရှိသေးတယ်ကွာလုံးတင်လာလောက်ပါဘာလို့မလဲတည်းလက်ထပ်ပွဲတို့မင်္ဂလာအိတ်ခံပွဲတို့လောက်အောင်ပါဘောမမမေဟိုစီဒိုနာတို့ထရိတ်ဒါတို့ No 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 way တည်းသမီးဒီအသက်အရွယ်ကြီးရောက်တော့မှသတို့သမီးဘုတ်စုံကြီးဘုတ်ပြီးဆိုင်နေပုံနေတိုင်းမှာလမ်းလျှောက်တဲ့ကိစ္စမျိုးသမီးလုံးဝမလုံနိုင်ဘူးတည်းသမီးတောင်းပါမမလုံမလုံတည်းမလုံအဲ့ဒါမင်းလည်းပြောလေဘာလို့မစားပိတ်များလဲဟာဒီလိုပါခဲ့ဟိုသူကမင်္ဂလာအနောက်ဘက်ကိုကြီးမမိုင်းမလုပ်ချင်ဘူး။ဩဟိုအဲ့ဒါဆိုရင်ဟိုဘိုးဘွားရေးသားတို့မိသားမဲတို့အကြောင်းမှာငွေလူပြီးဟိုဖုန်းအကြောင်းမှာရေးဆက်ချတယ်အဲ့အဲ့ဒီသဘောမျိုးလား။အဲ့ဒါဆိုလက်ထပ်ပြဖို့ကတော့အဓိကလူစရာရှိတာလူပြီးဖုန်းကြီးအကြောင်းမှာဆွေးနွေးလိုက်။အဲ့ဆိုတမီးကတော့ဘယ်သူမှမဖက်ဘူးတော့သူ။ဟိုဖုန်းကြီးတော့ဖက်ရမှာဘောမမမေ။ရှိလိုက်တာဟင်အဲ့ဒါတော့မသိတာပေါ့လူတွေမဖိတ်ဘူးပြောတာဟောဟိုဟိုမမမေကိုကြည့်ရတာဟိုတရားရုံးမှာလက်မှတ်ထိုးပြီးတော့ဟိုမင်္ဂလာဆွံ့ကြွေးရုပ်လေးတင်လောက်တင်တာလေဟုတ်တယ်မလားလက်ဆက်တတော်တမီးကရှင်းနေတာကိုကဲပါဒယ်ရီလက်ခံရပါလိမ့်ရဲ့စီစဉ်လို့ရတာစီစဉ်လိုက်တာဟောဒီကြောင့်လေစီစဉ်တာကြည့်တာစီစဉ်လိုက်ဟုတ်ကဲ့ငယ်ငါတို့ကမင်္ဂလာဆောင်တော့မယ်အော်ဝမ်းသာလိုက်တာတေးရေးအားရခင်ဗျာဒါဆိုမင်းတတိနမဲပြပြီပေါ့တော်ဘူးတော်ဘူးအားရဒီကောင်ငါတို့ကောင်မသိအောင်ကြံကြိတ်နေတာကြံရေးတော့မလို့အာကြိတ်ကြံနေပြောစမ်းပါဘာစကားပြောသွားလို့ဟေ့ဟေ့မင်းတကယ်ပြောတာနော်ဟောတကယ်ပြောတာပါဘွာဒီကိစ္စနောက်စင်မင်းမင်္ဂလာခဏဘယ်တော့ကျပါမှာလို့ငါတို့ကဘယ်တော့စားမှာလို့ပြီးတော့ရွာမင်းမင်းအမျိုးတွေရောအကြောင်းကြားပြီလားဟင်လုံးဝမလို့မင်္ဂလာဝယ်လုံးဝမလို့ဟာသွားပြီအဲ့ဒီမှာနေစားနေတာကွာနော်တလောက်ချမ်းသာတဲ့တထေသမီးကမင်္ဂလာပွဲကြီးကြီးမလုပ်ဖ ೇನೆ တော့ယောက်ျားမရှိဘူးလားဟာရောက်အင်္ဂနာမင်းဒီကောင်တွေကခိုးပြမှလာမှမသိတာဟင်အာခိုးပြစားမလို့နော်အဖိုးကြီးကတော့သဘောတူတာအော်သူကိုယ်နဲ့ဟိုကမင်္ဂလာပွဲအတိတ်ပဲပါမလုပ်ချင်ဟာ
แม่แม่ละกว่าอีหยังแม่เดี๋ยวเราฉันน่ะพี่กว่าแม่ด่าတော့อีหยังอะแล้วสมแม่อ่ะเมงลาบ่ไม่รู้ดอกงาတော့บ่มามาซ่าတော့บ่ฮะซ่ามาบ่อดินี่มาตอกดาอีซ่าเลยงาชี้มานี่กว่าอ้าวด่าๆแล้วอะหลอกลิ้นเนี่ยบ่ยอมนี่ถ้าๆไปถ้ามานี่ถ้ามาถ้าดาลิโอ้อะหลอกลิ้นเนี่ยบ่ยอมนี่งาอนุญญ์ดาวมาเลยแม่เมงลาบ่เลยดอกเจ้มาเปียงเจ้มาบ่ว่างาโดแล้วแล้วกว่ามาบ่กว่าแม่ไม่บ่เลยงาโดอธิสมโหดน่ะง
ကောင်းကောင်းတယ်မမမမဘုန်းကြီးဆုတ်ကမယ်ဆိုတဲ့လူတွေဖိတ်ကျွေးရတော့မေးအဲလူတွေဖိတ်တယ်ဘယ်သူမှမဖိတ်ဆိုငါတို့တယောက်တော့ဖိတ်ကျွေးရွှေ့ပိတ်ကြီးလူတွေမပေါ့ဘူးဘုန်းကြီးပဲဒါလည်းသူတို့စီဟာကွာကြာမကြာဘူးကွာငါတသက်ဒီလိုမင်္ဂလာတော့ငါမကြာဘူးဒီငါလည်းမကြာဘူးနော်အေးသူတို့စီစဉ်တာပဲငါနာခဲ့တယ်လိုက်နာတယ်ဒါပဲလေဟေးဟာလေဟိုသူတို့ဘက်ကမင်းကိုတိတ်တိတ်ပုံရောက်ကြားရည်ကနေပြုံနေပြလိုက်ရင်ရအဲ့ဒါလည်းသူတို့စီစဉ်တာလေကွာငါလိုက်နာလိုက်တာဟာမင်းကမင်းကအတူတူစီစဉ်နေပြီအကုန်လိုက်နိုင်လို့မရဘူးလေအဲ့လိုညင်ခံလို့မရဘူးယောက်ျားတိတ်ခါကြတယ်ဟုတ်တယ်ပြီးတော့မင်းမင်းကိုတောသားဆိုပြီးဒါတက်တက်အနိုင်ကျင့်နေပေါ့မင်းကမင်္ဂလာပွဲမလုပ်တော့ဘူးဆိုတော့ရွာအမျိုးတွေလည်းမင်းမဖိတ်တော့ဘူးမလုပ်ပါဘူးဆိုမှဖိတ်ပါတော့မင်းစီပို့ထားဟာမပို့ပါနဲ့ကိုတော်မလုပ်စားမှမကြည့်ဘူးမင်းယောက်ကတိကလည်းအဲ့ဒါလောက်ချမ်းသာပြီးတော့ဒါလောက်ကစင်းနေရသလားဟာဒါယောက်ကတိလို့တော့ယောက်ကတိကမင်္ဂလာပွဲကိုခဏခဏနာနာလုပ်ချင်တယ်အေးယူမဲ့မင်းကမလုပ်ချင်မဟုတ်ဟဲ့ဟာရှင်ဟောเออโอเคอะล่ะขึ้นไหนดิเอาซะโหว่าโหตะเท่มาอปูยี้ดิเออใช่ๆๆโหพี่รออะล่ะซะมิงลาซองโลเอกคําโมดุเลยสัวมิ้นเป็ดตะดิอกโลขอพี่รอจนเราจมารูอวาลุบตอมาเมอ่าๆๆอวาหะวุบวาหะโหลุบตอมาเมสวยเจ้าจิญญาได้ตะโบเว้ยดิถ้าจะมุเสร็จเออปูยี้ซอยี้เออไม่ใช่ดิพี่ทานะดีดะบ่เมียโหมิงลาซองนี่งาลุบตะกองเนี่ยอดุมณีรอกมิงลาซองอยู่รุ่นเนาะอยู่รุ่นงาบาเนาะเอ๊ะไม่เข้าเลยว่าซองมารอพี่ကလေးတက်နေမှာပေါ့ကသူတို့လာနေတဲ့သူတို့စီစဉ်တာလေဟာမင်းလည်းအတော်လုံးသူတို့စီစဉ်တာရင်လားဟာငါတို့ရီးစားရှိရကောင်တော့ကိုရှိန်ကြီးမိမမြူနိုင်မနဲ့ဒီကောင်ငါတို့ကိုကြော်ယူသွားတာဟင်ဟေ့ရမင်းမနေလန်ကောင်လေးပါဒီကရှိရင်ငါတို့ပြေးပါပါမင်းဘလို့ကြံလိုက်တာလဲငါတို့ကြံတာသူကငါ့ကိုကြံဟင်ဟင်ဟင်ဟောငါသူ့ရဲ့ဆန္ဒကိုလာရောပေးလိုက်မင်းကူတော့လေအဲ့ဒီတော့ကောင်ကောင်းလားကွာဒီငါတို့တော့အားကြတယ်ဟင်အေးငါကုသိုလ်ကံကောင်းသလားဆိုသလားငါကိုယ်တိုင်မသိတော့ပါဘူးဟေးမသိဘူးအောင်မလေးအဲ့လိုမသိတာမျိုးငါတို့လည်းမသိချင်လိုက်တာကွာဟေးမသိချင်လိုက်တာသမီးကမင်္ဂလာဆောင်မှုကိစ္စကိုဘာဖြစ်လို့ဒီလောက်တောင်ညှင်းဆန်နေရလဲမုံထီကျော်လင်းရဲ့ဟိုရှက်နေတာနေမှာဟောအန်ငယ်ဟိုမမမြာအပြူကြီးလက်ဖြစ်နေပြီဟိုပါရှက်ဆရာရှိလေဒါတဘာဝပဲဟာသူကရန်ကုန်မှာအပေါင်းသင်းနေတော့မင်္ဂလာအိတ်ခံပွဲမလုပ်ချင်တာလည်းဖြစ်ဖြစ်မှာပါ။သမီးနဲ့တော့ခက်သေးရဲ့မမကအကျဉ်းအောင်လုပ်ချင်တယ်ဆိုတော့ဟိုတရားသူကြီးကိုအိမ်မှာခေါ်ပြီးလက်မှတ်ထိုးပြီးတော့မင်္ဂလာဆုံးကျွေးလိုက်မကောင်းတာကဟိုအဲ့ဒါကိုမင်းလင်သူကလည်းသဘောတူပါလေဒီတငယ်ကသမီးကိုအလျှော့ပေးလို့ပါလေအလိုလိုက်တာနေပါဘောအန်ကရဲ့မင်းလင်သွားလေမမမေပြောသမျှအားလုံး all right မောင်ထင်းကျော်လင်းတမီးမင်္ဂလာပွဲကိုအမြန်ဆုံးစီစဉ်လိုက်တော့ဟုတ်ကဲ့ကဲ့ဟောအန်ကဟိုမမမေနဲ့တိုင်မရအောင်လားဩမလိုပါဘူးအန်ကစီစဉ်တာသူနာကားမှာပေါ့မင်းလွယ်သူမင်းလွယ်သူခဲကိုကြောင်မာကြီးနဲ့အသေးဖွက်ထားလိုက်တယ်ဗျာပြီးတယ်တော့စားကလေးကြောင်မာပဲထုတ်သုံးတော့ဟင်ဟဲ့ဟောမင်းဘာပြောလိုက်တာဟုတ်ကဲ့ဟိုဘာမှမပြောဘူးဟိုတရားသူကြီးကိုဖေးရမယ်စာချုပ်တွေပေးရမယ်ဖုန်းကြောင်းသွားရမယ်မင်္ဂလာဆုံးကတ်ဟိုအဲ့ဒါကိုဘာလို့ရင်လို့ကောင်းလဲစဉ်းစားနေပါ့ခင်မင်းတော်တော်ဦးကြောင်းနေတဲ့ကောင်မင်းမားနေကြတယ်အဲ့ဒီရောက်ကမှပြီးတွေ့ပါစီကွာတွေ့လို့ရတော့လေမားရင်ပါပေးပြီချစ်ပြစ်လိုက်ပါချစ်ပြစ်လိုက်ပါ
ဘာသဘောလဲရှင်ဘာသဘောနဲ့ဒါလုပ်လဲဘာဟုတ်လဲဘာဘာဝမှာလဲကိုယ့်ဘုကိုသရိုးသားများထင်နေလားမဟုတ်လားယူချင်အောင်နေနဲ့နှစ်ဦးသဘောတူထားတာရယ်သတိရအောင်လက်မှတ်ထိုးပြီးတိုင်းညံများစရာအကြောင်းကိုယ်ကမရှိဘူးလက်မှတ်ထိုးပြီးတဲ့မိန်းမလည်းအလိုမတွေ့ပြစ်မှုမြောက်တယ်ဆိုတာလေ့လာထားပြီးသားဘာလဲတပတ်သက်ဆူဆူကြီးပြောနေပါလားအရှင်းပြဘူးဘာဖြစ်လာလဲကိုကျွန်တော်ကခမရောက်ကူညီလာပြီအေးကူညီရဆိုဘာကိစ္စဒီလိုမျိုးသရိုးသားလိုဝတ်လာလဲတိုက်ပုံလေးလဲကတော့ခါတိုင်းလိုဘောင်းမီနဲ့ချက်နဲ့ရိုးရိုးပဲဝတ်လာပါလားဟုတ်ဟုတ်ဟိုတရားသူရှင်မှာလက်မှတ်ထိုးမှာဆိုတော့ဟိုဘမဆန်ဆန်လေးဝင်မကောင်းတော့ဆိုဝတ်လာလေဝတ်ဆရာအကြောင်းကိုမရှိဘူးရှင်ရအလိုပေးကျမတယ်လို့ဝတ်တော့ဘလို့ထင်မလဲတရားသူကြီးကဒီမိန်းမယူနေလို့ထင်မှာပေါ့တင်ပါဦးတရားသူကြီးကခမရောက်တော်တော်တားတယ်အပူရပြောမီနဲ့အဲ့ဒါဆိုလဲဝတ်ဆေးခြင်းနဲ့ပုံစံစောစီကြိုးပြောလေကြာဝတ်ပေးမှာပေါ့ဟုတ်လားမဒါတိတ်ခတ်ခဲကိစ္စမဟုတ်လားတော်တော်အတော့မကြတယ်နည်းဒါနဲ့များဖြေကြီးအထင်ကြီးနေသေးတယ်ဟာဘောပါခဏတော်တော်ဒုန်းနေကြတော်ကြာဒီကိစ္စကြုံမပါတော့ပြန်မဟေးဟေးဟေးအဲ့လိုလုံးလို့မရဘူးလေအပြင်မှာဒီရီကဒင်နာဆောက်ဖို့စီစဉ်ထားပြီးပြအားလုံးကြုံလိုက်တော့ဗျာဘောဝင်တော့စားကြတော့ကျွန်တော်အိမ်မပြောင်းဘူးရှင်ဘာပြောတာလဲရှင်လိုလုံးဒီချက်ချက်တိတ်သွားမှာပေါ့ဘာလဲကျမဘေးကိုလောက်ကြံနေလားတိတ်စိတ်နေလားအဲ့ဒါဆိုလေကောင်းမှုဆက်ဆံနေလားကိုကွန်ရဲ့လိုအဲ့လိုဆက်ဆံရတာဟမ်ကောင်းမွန်ဆက်ဆံလို့ပေါ့ဗျာတော်တော်တင်စည်းရဲ့လိုက်ရေမဆန်မိမရရလေခွန်ကြအောင်ကြာနေဘယ်ရိုက်မှန်းရှင်းမမမတော်သူ့တက်တာဟိုဘက်ခန်းရွှေ့လိုက်ဟုတ်ကဲ့ဟယ်လိုရှင်ကြီးချုံးမယ်နော်မတော်ချွတ်လေဒီမှာဒီမှာချုံးမယ်ဒီမှာရေချုံးနေလို့ရှင်ရှိနေစရာအကြောင်းရှိဘူးဒီခန်းထဲမှာဒါဘာလုပ်တာလဲ ဘာလုပ်တာလဲ အိမ်နူ ဘာအိမ်လို့လဲအောင်မ ဟာ ဘာဘာကြီးလဲ ရှေးလေးပဲ ဖိုးရဲမအောင်မင်းနဲ့တော့ရှင်း ဟုတ်ကောနော် ကျမအွန်လိုင်းမှာနော်ရှင်း အွန်လိုင်း အွန်လိုင်း အွန်လိုင်းပြည်ပြည်ကြောင်းအောင်အားလုံးကြောင်းအောင်အင်ကျော်လေးရတော့မရှိတော့ဘူးကြောင်းအောင်ရှင်းရည်ရည်ရတာမလုပ်နဲ့နော်ရှင်းပြဟိုဘက်ခံပေးထား သွားကိုခံကိုပြန်ဟာခဏပေးတာခဏကြည့်ဦးမလားကောကျင်းကြီးလေးအနားတလည်းမကောင်းဘူး။ညခင်ဗျားလိုလည်းမမွေးဘူး။စကားပြောမှမဆိုင်နဲ့နော်။တကယ်ထိုးလိုက်မှာနော်။ဟုတ်မဖားဘူးလို့ဟုတ်ကဲ့ခင်ဗျားဒီအခန်းလိုမမွေးဘူးလို့ပြောတာ။ရှင်ထွက်သွားမလားမသွားဘူးလား။ဘာလို့တားလဲ။အစ်စ်နော်တကယ်ထိုးထည့်လိုက်မှာနော်။ထိုးကျင်တယ်ထိုးလိုက်ရ။မိင်္ဂလာဦးညမှာသရိုးသားဓာတ်ထုတ်ခိုင်းပေဆုံးခြင်းဆိုကြံထဲမှာစလုံးကြီးပါအနေနဲ့ကြီးပြီ။ဟောဒါမဲ့ခင်ဗျားတို့တရားစီရင်ထမချမှာ။ဒီဘာကြီးစောက်ပြောနေတာလဲ။ခါရိုင်းမှုနဲ့ပို့ပြီးတော့ခင်ဗျားကိုထောင်အများကြီးချတယ်နော်ရိုးသားကိုတတ်လို့ကဲဒါကျွန်တော်ဖိတော့ဟေးဟေးရှင်းရှင်းသွားတော့ရှင်းသွားတော့အာပါလေအာပြတ်ကုန်တော့ပဲအာတကယ်လို့ဟာမမမေမမမေမမမေဘာဖြစ်လို့လဲဘာမှမဖြစ်ဘူးခေဘယ်သူဘာဖြစ်လို့ခေကိုမင်းဟောတယ်လို့ပဲမမေလေသူမမေလေသူမင်းတန်ကြားတယ်ဘာဖြစ်လို့လဲဟာလေရှင်းကောင်းလားမကောင်းလားဟမ်ဘာဖြစ်လဲခဲ့ဟိုကျွန်တော်ဘီရိုတကားလည်းလက်ညက哎老嘞我心蒙地方的嘞。sorry 吧 ,sorry 吧。今天一起见到大鱼了吧。啊看见大鱼就来了今天三年都抱我了。心不错了呢 ?sorry,sorry。OK, 没得。လေပြောစမ်းပါမင်းတွေတရားဟမ်မင်းလာဦးညမှာတယောက်တစ်ခါတည်းရတယ်ဘယ်လိုမှမဖြစ်နိုင်ဘူးမင်းဖြစ်တာကြီးရည်စရာကြီးဖြစ်တယ်အဲ့တော့မရှိတယ်ဟာဒီပြောတာပေါ့သူခန်းလာရင်ဟောဓာတ်နဲ့ထိုးပဲဓာတ်ရကြီးလို့ယုံနန်းစကားလေးပါကွာဒီကောင်ငါတို့နှစ်ကောင်ပြန်မပြောပြခြင်းလို့လိမ်နေတာတရားမလိမ်ဘူးငါအမှန်တိုင်းပြောတာမလိမ်ဘူးဆိုပြီးမှန်မှန်ပြောစမ်း
ညဘယ်နဲ့ကြောက်မုန်းလိုက်လဲငါအဲ့ဒါတိကျနေမရှိဘူးလားမေးတာအင်းကမဖတ်ဖိုင်ရလေမင်းမိုင်ရလေမင်းဘာစားလို့လားဟမ်ဟာရလေကောလားအမေဟာခေကမင်းအဲ့လိုလေလုံစရာအကြောင်းမရှိဘူးနော်မင်းပြောကြတယ်ရောငါတို့နှစ်ကောင်ယုံပေးတယ်ဆိုတာကမင်းမလိန်နံမသိလို့ဟဲ့အောင်ရေနော်ဘာမလိန်ဘူးအတိတ်ပဲမရှိတာကွာဒီမှာမင်းလာဦးညမှာလင်မယားနှစ်ယောက်အတူမအိတ်ဘူးဆိုတာလေမြန်မာရုပ်ရှင်ဗီဒီယိုစကားတွေပေါ်မှာရှိဟုတ်ကဲ့အဲ့ဒါတို့ကဆက်လန်းဖြစ်အောင်လုပ်တာအပြစ်မှာကိုလို့အဲ့လိုမျိုးမရှိပါဘူးညာနော်ဟဲ့အောင်ငါမှန်းနိုင်ပြီဘာမလိန်ဘူးလောကကငါဘာဖြစ်နေသလဲငါမသိဘူးနောက်ထပ်ဘာတွေဖြစ်လာအောင်လဲဆိုတော့လေငါမသိအေးငါသိရအဲ့ဒါဟာမယုံရင်ပုံမြင်နာမှလိုက်တော့ဟာမသိရဘူးမတတ်နိုင်ဘူးဒါလည်းသူစီစဉ်ဟင်ကျွန်တော်အမြင်ပြောရရင်တော့အန်ငယ်တို့အတိုင်းဝိုင်းတစ်ဖက်တည်းအတိမတ်ပြုတ်နေမှာဖြစ်ဘူးထင်တယ်နော်မောင်ရင်းတဲ့သူဘက်ကလည်းဖိတ်ခိုင်းတာပဲသူတို့ဘက်ကလာကုန်မလားလားမမမေဘက်ကမဖိတ်တာမျိုးဆိုရင် तू ကရှက်နေရပြီဟိုယောက်ျားပြည့်ဆွေမျိုးလိုမျက်နှာမပြားကြီးဖြစ်နေတာသမီးတယောက်ကတော့ခက်တာပဲနိုင်ငံညားမှာလည်းအကြာကြီးနေလာပြီရှိဆံနေလိုက်တာခလေးနင်ခလေးဟာတိမနိုင်ချင်လို့လေခလေးကတို့ဘာလဲဘာသာလောက်အောင်လဲဒီကြီးကဩဆွေပြမျိုးပြလေဒါထုံးစံပဲဟောဒီကြီးကလေမမဲလေတူမင်းရောဘာရောတာလေးရောမင်းဟိုရောင်းပြီးတယ်ဘာမှအေးချမ်းနေနဲ့မလိုက်ပါလားตั้วยามเเตั้วโกตั้วยามทินจ่อลิ้นโหละแท่ไล่เมเดรี่เล็บป่วยงวยดิเล่ไปไล่เมหอบาเลอังเกยอ่ะเมบีบะซวยမျိုးอีกด้วยติ้งเตียเล็บป่วยไล่เมอังเกยจ้ํามาอีไม่กล้องโกดันไม่ไล่ลานะเนี่ยเจ้าเลยอังเกยกูซางาตองมันดิอ่ะยูนี่ล่ะงาไม่ไล่หรอกเปียวพี่เนาะนี่จ้าไอ้ไตเนี่ยเดรี่ค้านนี่แหละตะมี้ไม่เลิกกูล่ะเดรี่จ้ํามาอีตะมี้อิติซงเนาะဟုတ်ပါတယ်ဟိုအန်ကဲကိုစိတ်ချမ်းသာအောင်ထားမယ့်အချိန်မှာမမလေးဟဲ့မင်းလူနေဟိုမင်းမမမရောက်လို့ဘာမင်းမလဲဘာပြောနေလဲယူနေလားယူနေတာပမီယောက်ျားတော့ယူပြီးပြီယူချင်အောင်စောင်းမနေနဲ့ဟုတ်ကဲပါကဲပါဟိုအန်ကဲစိတ်ချမ်းသာအောင်ကျွန်တော်ရောက်လိုက်ခဲ့ကြည့်တာမှာပျော်စရာကောင်းပါတယ်တိတ်ကိုအေးချမ်းပါတယ်ဗျာပြီးတော့မမေစင်မျိုးမျိုးကိုအားလုံးအောင်ဝိုင်းချချင်ပါဘာချစ်ချင်မှလဲဘာမှချစ်ချင်မလို့လိုက်လည်းမလိုက်သွားလည်းမသွားချင်ဘူးသူမလားချင်ဘူးဒယ်ရီသူမလားချင်ဘူးဒီကမောင်မင်းလေးဒီကသူကဒယ်ရီပေါ်လေဒီလိုပဲဆိုတာပဲကွာဒါကလေချစ်လို့ဆိုတာအဲ့ဒါကိုမင်းတင်းတင်းကြပ်ကြပ်ဆုံးမလိုက်ရင်နားလေလာမှာပါကွာနားလေလာမင်းလေသူဟာမင်းမျိုးကြီးသားဖြစ်လာတော့တသားမွေးပြီးတသွေးလာလာပါလားဟဲ့ကဟင်တသားမွေးတသွေးလာငါမိမမို့တာဟောမင်းဖြူဖြူခန့်ခန့်ချော်ချော်ကြီးဖြစ်လာတယ်လို့ပြောတာလို့ပြောတယ်ပြောပစ္စည်းတိုင်း
ို့နေစမ်းပါဦးကွာဟာထမင်းမရလားဥပဒေချိုးလိုက်လှလိုက်တာကွာမင်းလည်းသူမင်းရှာတော်တော်ကောင်းနေဗာပြောတာလေစကားပြောလဲရှိုင်းလိုက်တာဟာဘာလို့မှလဲဒါဟိုဒါစီးရမှာလေဟာလဲလဲလို့ငါဘလို့စီးလဲတာငါမစီးနိုင်ဘူးတော့ဒီကောင်ငါကားနဲ့ငါသွားရင်သွားမယ်ဦးတင်ဦးတင်မရောက်သွားလဲဦးတင်ပြစီးနေပြန်တင်တော့တော်တော်ငါပြန်မယ်ပြန်မယ်ပြန်မယ်ပြန်ငါမစည်းနိုင်ဘူးဒီကောင်ဟာမစည်းနိုင်လို့မရောက်လေဒီလန်းဒီလန်းဟိုဒီကားနဲ့သွားရင်စုပ်ပြတ်တော့တာမယ်တစည်းလုံးကအဲကြောင့်ဒီကားကြိုမာတာဟုတ်တယ်ဟုတ်တယ်စည်းမစည်းငါမစည်းနိုင်ဘူးပြန်မယ်ငါမမေအင်းပြန်လို့လည်းမရောက်လေဟိုဒီကောင်ရောက်တော့ရောက်အောင်သွားမယ်လေအဲ့ဒါမှအငယ်စိတ်ပြေမအောင်မမေလေဟုတ်တယ်ဒါကြီးအထောက်လာကြည့်လေကျွန်တော်တို့ရွာမှာတော့ဒေါ်လာကြည့်လို့ခေါ်တယ်ရှင်းပြမနေနဲ့မသိချင်ဘူးဟင်မင်းလေသူမင်းမရနဲ့ငါ့ကိုမိတ်ဆက်ပေးဦးလေကွာဟေးဘာကြီးပြောနေတာလဲမလေမင်းလေသူတေချာပြောထားတော့နင်တို့လူကိုဟာလေနင်းနဲ့ငါနဲ့ဘာမှဆိုင်ဘူးဆိုတော့တေးသေးချာချာပြောဟေးပြစီပြစီဟိုနေပါဦးဟောမင်းမရနဲ့နာမည်လေးပါလိမိတ်ဆက်ပြစမင်းကတော်တော်ရှာရှည်ရွက်ကုန်ပဲငါတော့မပြောပြပြစီတင်တင်စမ်းပါဟာဒုက္ခပါလေတည်းရေဒီအသေးသာကလိုက်တာပါပြောနေတာဘာလို့လဲတို့တို့လေးစားလဲတို့ကြည့်ပြမသိပါဘူးမင်းငါတို့ကငါပဲသိပါဘူးတက်မလို့တက်ခင်ဗျာတက်ရမှာဟာဟာဟာအမလေးမလေးမြို့ကြီးသူအဲ့ရှိမှထိုင်လို့မရဘူးဘာဖြစ်လို့လဲခင်ကြုံကြသွားမယ်ဟာကြောင်းရင်ခုံပြက်နေတယ်ဒါကြောင့်လည်းရိုင်းလိုက်တာအဲ့ရှိကကျွန်တော်နေရမင်းနဲ့ထိုင်ရတယ်ဒီနောက်ကမင်းပတ်ဟင်ဘာလို့လဲမင်းလည်းကွာဖြာလေးပါလိမယူခဲ့ဘူးဟာဟာမင်းယူရမယ့်ကိစ္စလေဒါကတော့မဟုတ်တာဘာချင်းတိုက်တာကွာကဲဦးရေကျွန်တော်မာလာရဲ့ရက်တိုင်းမှာနော်ဒီပါလာကန်စောင်းနေမလွဲစင်နဲ့ဟုတ်ကဲ့ဟုတ်ကဲ့ဘာလို့ဒီကွာမင်းနေနေတာမတော်လိုက်နိုင်ကြလို့မေးတာမျိုးကွာဟောငါတို့တော်တော်ရည်ရည်ကြီးကျွန်တော်လည်းတောင်းအောင်နှားဆောင်ဒီတောင်းတော်မေးစင်မျိုးကြီးလည်းဆောင်ပေးခဲ့ဖို့ကဲကျွန်တော်ကြီးညံမောကွာနော်မြင်းမြင်းဝါရဲ့စိတ်မကောင်းတော့ဘူးကွာအေးနည်းနည်းတင်မောလမ်းတော့နည်းနည်းဆိုးရခင်ဗျာနော်အေးနည်းနည်းတော့ဆိုးရအဲဘုရားတို့ရယ်ကြိုက်တာကွာမင်းလေဟာကွာလက်ညုံလေးတည့်ရစားနဲ့ဒီချင်းရောက်တာပဲကံကောင်းကွာဟာမင်းလေဟာကွာမင်းလေလူမင်းကွာပြုံးပွေးပြီးထောင်းနေတာပဲဟာလေဟဲ့ကောမင်းဘာလို့ပြောနေရလဲအရာမောင်းထောင်းတော့မဟုတ်တော့ဘူးအဲ့လိုပြောစမ်းပါကွာကဲနှုတ်ဆက်လဲနောက်မှနှုတ်ဆက်ကြတော့ကြာရှိရသွားမယ်ပူလာပြီဟာသွားမယ်ဟဲ့ဟာမင်းမင်းမလားဟာလှကြကကံကောင်းကွာဟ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 ာ
ဟောမိဘလေးရှောက်ပြောနေရလေရောက်ပါမို့တိကိုဟဲ့တေနှစ်ယောက်တော့အပူပါလာတာတို့အကောင်ကြီးမိမရလို့သူမရနဲ့သူနဲ့နှစ်ယောက်ပဲလာမထင်တာဟိုမှာတငယ်ချင်းဆိုတဲ့အကောင်မှာပါလာတာကွာဟိုခင်ဗျားတို့မရစကားပြောအကောင်ကောင်နဲ့ခင်ဗျားနှုတ်ချိုးနေလို့ကအကောင်ရာဒီလိုထောင်လာပဲကွာဒီလိုပဲပြောတယ်လဲလာလာရောက်ခေါ်တော့လာအေးစီးပါလေပါလေပါเดี๋ยวว่าพี่ซื้อซาเล่าออกมาเลยซาเล่าออกมาเลยยีนเปียงซี้อ่ะมั้ยเลยอะกูเสร็จตัวมั้ยคีอ่ะคงอ่ะจีไม่ได้หรอกกูเนยจ่อๆเลี้ยวหม่อๆนี่ซี้พี่ตัวมาเถอะครับบ่เยอะดินัวเลี้ยวซี้ออกมาล่ะถูกป่ะโอเคดินัวแล้วซี้เดี๋ยวดิช่องพี่อ่ะมาโอเคพออยู่ตัวลงไม่ได้หรอกกูแกเลลี่เนี่ยเนี่ยไตมั้ยเนาะไอ้เปียงย่างเดดี้โอมาจ้างส่งเปาะๆงาดีโลอยากจ้างไม่ป้องไหนไอ้แม่เลี้ยวกว่าเลือกกูชุบไม่ไม่มาบาเลยใส่ซูบาล่ะเฮ้ยเดี๋ยวมาเฮ้ยๆอกลงเปียวทางงาเนี่ยเนี่ยบ้ามาไม่ใส่ซูล่ะกูจะไม่ทากว่าน่ะมาเปียวมั้ยอีซี่เปียวมั้ยเนาะพี่รอเลยชุบนะโอเคไม่ๆๆไม่มาดิดีไดมาบ่กว่าโตยาตูเนี่ยไม่ช้าบ่าวฮะงาไม่มาเลยดีไดมั้ยกว่าอะไรก็เนี่ยลุ่ยันลุ่นเลยเหรอแกๆเม้งกว่ากูบลูเนี่ยမျိုးมาลาနေมั้ยแล้วไม่ดิเฮ้ยอ่ะต้วยจုံเตยาเลยตบอท้าก็ทิ้งช่องเตยาเม้งแลอังเกตาวันพี่รุไล่ล่ะงาแลตาวันยะทีมาเปลี่ยนล่ะอย่าดูเว้ยว่ะเนาะบ้ามาใส่มึงเนี่ยเอาหมดว่ะใส่ตัวมึงเยอะตัวชวนจะมาดูแลโอ้ที่เราจะจอดให้ที่เราจะจอดจอดไม่ได้ไปจอดไม่ได้ไม่ได้ไม่ได้ไปจอดจอดไม่ได้ไปจอดไม่ได้ไปจอดအမိုက်သားလေးဖြစ်နေပါတော့အမိုက်သားလေးဖြစ်နေပါတော့အမိုက်သားလေးဖြစ်နေပါတော့ရရာဘုံမင်းလူရဲ့အတေယူကထွေးပိုက်ပါလား哇那你也不错了的话没办法了不行没办法了你也不错了的呀哎好吧罢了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 啊罢了罢了啊他没事的呀你别啊啊没事的他接受不了不了他可不了就说你他可以再看 OK 看他了他了没人都也白衣哎不是你哎你们吧哎他有兄弟我都追着问问吧追着追着问问哎多长久的哎没读了呀我就弄得有啊弄得超重啊拉手困难感搬难感那么呀
ဖာစိန်နဲ့ဘာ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 ဖာစိန်ဟဲ့ဟုတ်ဘူးဟုတ်ပြီဟုတ်ပြီဖာစိန်ဖာစိန်ဖာဖာဖာစိန်ဖာစိန်ဘာလဲဘာလဲဒီကြမှာဖာစိန်နဲ့ဒီဘောဖားစင်းတက်ခဲ့လို့ဖားစင်းလို့ပေးတာလားအေးဒီဘောဖားစင်းလို့ဖားစင်းလို့ပေးတာဟုတ်တယ်ငါတွေကုန်မတာဒါဦးစီးဖားတော့အမဖားစင်းမဥငက်ခါအကုန်လုံးတိရစ္ဆာန်မျိုးတွေကြီးပဲဒီကောင်တကောင်ပဲခွေးခွေးလေးစကဲပေါ်ရတော့ပါဘွာမင်းတို့ခဏတော်ကြစားမင်းမိတ်ဆက်တာနောက်မှမိတ်ဆက်မငါတို့မှအသိဆက်ဆက်ကလေးပြင်မလာတယ်အိမ်ဘောကိုသွားကြအိမ်ဘောကိုကျွတ်တင်စီစဉ်ထားတယ်ဟိုမှာရင်းသွေးချမ်းတို့ဟိုကော်ဖီမင်းတို့မုန့်တို့အကုန်လုံးယူချတယ်ကွာချချမ်းတို့ကျွန်တော်အညာမောင်းဓမ္မစားအောင်ချက်ဘာမှမစားဘူးမောလာပြီရေးရှင်းကျွန်တော်ကျွန်တော်ရေဘူးပါပါနေရမှာပါလေဟောဒါကျွန်တော်ရဲ့ဘာစင်အိတ်ဒီပါရောက်နေပြီဟိုမြို့ကြီးသူဆိုတော့တို့တို့ရရောက်လာတော့နည်းနည်းအနေအမြန်ကျုံနေမှာမသိဘူးအားမလာနဲ့တော့ကျုံရင်ကောင်းပါတယ်ဗျအခြေအရေးကြီးပဲ မြို့ကြီးသူတို့လက်မရအတွက်လေကျုပ်ကတတ်တတ်ကိုစီစဉ်ထားတာမြို့တော်ရယ်အားနာလို့လားဟာအားမနာပါနဲ့အတူတူနေပါရတယ်ရတယ်ကြာလားဟိုတူတော်မောင်အတွက်တာကျွန်တော်မင်းလွင်တင်တင်ငယ်ချင်းမှာတတ်တတ်ဒီကိုလှည့်လိုက်တာအော်ဟိုတူတော်မောင်အတွက်တာကျွန်တော်မင်းလွင်တင်တင်ငယ်ချင်းမှာတတ်တတ်ဒီကိုလှည့်လိုက်တာအော်ဟိုဘောင်ကြီးကျုပ်ရင်အခြေကြီးတော့ကြိုက်တယ်လို့နေတိုင်းနဲ့ကြိုက်တဲ့နေရာမှာစိတ်
လို့ဘယ်လိုလုပ်တင်တော့မှာလဲဒီမအကောင်အဲတငချင်းငှက်ရင်လိုက်တယ်မလားငှက်ရင်အခြေကြီးกว่าဟောရပါခင်ဗျာဟိုကျွန်ဒီမှာပဲအိတ်လိုက်ပါလားဒီမကြီးရယ်ဒီမကြီးရယ်ချောလိုက်လှလိုက်တာမပြောပါနဲ့မိစိတ်ညီးတဲ့သားသွားကြီးတွေ့တယ်မှန်လားโอ้เมียวตู่โมโลเปลี่ยนแต่สินแต่โลล่ะเลยดาวะดอโหจุ๊บแลเลตู่โลเปลี่ยนไล่ล่ะมาบ่ตะแท้พ้าซิงเนน่ะเปลี่ยนไล่โลอ่ะดอเลยพ้าซิงเนี่ยตู่มาหมอบอูค่ะพะปยุ๊บเนี่ยตู่ตัวมาโกยกว่าดอเนาะโกยกว่าดอเนาะโกยกว่าดอเนาะเฮ้ยเอากว่าดอบารีชอบเปียวเนี่ยดอแม่งอ่ะดีโลไม่มะช้อไม่มะละกูเมียวจี้ตู่เตี่ยวกูงารู้ยัวตาเนี่ยอยู่ไหนไงสู่ดากูอ่ะดอยัวอเนเนี่ยกงอยู่เตียกว่าหมอบหลอกซิงโหကဲအားလုံးကျေးဇူးတင်ပါတယ်အခုလို1ပန်းတတာကျူတာလဲကျွန်မဝမ်းသာပါတယ်ကျွန်မအရင်ပင်မလို့နားပြစေရှင်ခဏနားကြမှာဟုတ်တာဗောဟိုအားလုံးဝိုင်းပြီးနှုတ်ဆက်နေတော့နေရခံတာဟုတ်ပြီဗောဟုတ်တာဗောဟုတ်တာဗောကျွန်တော်လဲဟိုရရတော့တကြီးတောင်းဆိုင်ကောင်းမှကျွန်တော်ပါနှုတ်ဆက်ရဗောပါဟုတ်ကျွန်တော်သွားအေးသွားဟုတ်တော်မေးစင်းမျိုးစင်းနဲ့ထင်ကြတယ်ကျွန်တော်ခဏနားလေနော်ဒူရာရှင်ရတော်လေးတောင်းယူရှိရဲ့ဟုတ်ပြီလားလာအားစင်သွားအေးသွားလို့ပြည်ရအေးကြောက်ကြောက်ကြောက်ဒုက္ခပါပဲနင်ဒီဘုကျွေးငါလည်းဘယ်ထိခံရမှာမသိပါဘူးဘာမှမပဲသူ့ကိုချစ်လို့ရှိနေတာလေကတော်စမ်းမဟေးနင်ကလည်းဒါကိုခဏခဏပြောမနေစမ်းပါမဟုတ်သေးဘူးလေဒါအမမမေရဲ့ယောက်ျားမင်းလင်သူရဲ့အမျိုးတွေလေနင်လင်နင်ကလည်းငါတလောက်ဖြစ်နေတာကိုနင်နဲ့မှမရိပ်မိဘူးနော်ဘာမှငါယောက်ျားမဟုတ်ဘူးဒဲဒီရှင်မှငါတို့ဟန်ဆောင်ပြနေတာဒီလိုလူမျိုးငါချစ်လည်းမချစ်ဘူးဘယ်တော့မှလည်းယူမှာမဟုတ်ဘူးအဲ့အတီးပဲမမေဟောပေါ့တော့ဘောပေါ့ဟမ်လက်ဆက်တော့ဒင်းလို့နေကွာဒီလိုအန်ကဲကိုငါအလိုပြောလို့ရပြီ
哎，哈，呀，我肉肉，呀，快点，啊，比谁来吧嘞？干啦啦啦啦啦啦啦，来家嘿，来家来家来。哎呀，好了，哎呀，快点，看一光，没呀，你们看一光嘛，别来了家。哦，我抱住哎呀，你，说到那路么啦，路多啊，对了呗，路是老家。 有几时呢？哎，都那得老农民呢，他这。没有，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 没
yang lu biar deh ha. Eh, bapak ni dia ha, we bawa dia kulu, jual gua cuci cuci apa? Kau sendiri dia kalau kau mau biar yang kau ni lah. Cuma ruah leh, mui mui lu kini lah bapa ye. Xiao Gan Zhan, mulu sen ni lah, pi balik memi sen ye. Mau dong leh, tu abang deh lu lah mabo. Tu mabang lu perlu bawa mereka biar. Apa lah? Apa lah biar? Wei Bao Guo 嘞，原来你为了你他们家的有钱那边。啊，Wei Bao Guo 生意没表毛瓜，现在嘛呗，来来来来，是吧嘞？哦，来来，过一下要走了，过一下我就要买包多，都别搞不，路别怎么查查，过别搞，谁拿他买多？伢你家人呢，就很少在这块头打包嘛。打包的哦。怕生意啊，让表你的，伢你家人白白红红吃米包么路嘞？哎，俺那不算生意呀，他交比打包没。 哦，叫妹妈没得呀，是吧？看眼睛呢，吃不没路了，不要了呗。看了，嗯，看没嘛，老得过来，这个过吃看也没过。嗯，现在看呢，面那老大我过。嘿，他妈，拖垃圾谁都话面那呢，八卦来说了，弟弟恰恰多几也没过。嗯，里面眼睛两嘛，谁说谁搞拉不下的过。嗯，谁比多少来，几几零零撇拉嘛不过。哎，咋了？咋了？ 你的啥路呀？你那都是啥啥？有两年了，啥路？下班了。哎呀，你们几个，别老变嘛。你老变嘛，还来嘛了呀？来吧来吧，跳舞。你等到那屋里边下来多。要去哪里？也得到娃娃那里，包吧嘞。老包，把布都咱们下下么了？花的哪能包？没料到皮吧，别老变嘛。变嘛也搞了，搞变钱的结果嘞。 我这里说变钱的是那风就是，我把那弄完没有？最近变完，看见也没动。那就是哦，找我那屋里也拉来了，都把他拉，谁到的也找不到，找没谁。对吧？你下来了没有？好的，你再看一下，等我把那啥子还过来了。好，哦，以前那时候带路一样，喏，妈妈那点。 汉上那啥呢？啥比的汉上那块的嘛米？哦，嘛米也皮卡，有底细样米嘛，有底细哦。那不从心里手里，我手里那嘛米。伊哩，俺那里对米了，我这老底看你那包零零耶，这里多八百嘿。哦，俺给俺嘞皮皮先先点着，拿稳嘛吧。我这拿来股票比买哩，哦，比较没轮到，可以一直买两包。买就几把了，得钱来不来？俺也蛮努力的。
อะไรก็ได้ค่ะเนี่ยไอ้รู้ไม่เอาใช่ไหมเช่นแก่หมอบอกฉันนอนไม่ไหวท้องอยู่บ่ฉันนึกฉันเอาจีแล้วเช่นไม่เจอเนี่ยเส้นทางวินรู้อย่างนี้เกี่ยวกับอะไรดีเส้นนี้ตัวเส้นนี้เลยเนี่ยไอ้หมอจะไหนนี่เส้นลายนองนู่นบ่เส้นลายอะไรล่ะมันจะนอนบ่ายตัวอันยาบ้านยาบ้านก็บอกบ้านตัวเลย ว่าไม่เลยย้อนเอ็มมาทายไงนี่รู้ว่าลงมาเลยไม่ได้ดูเจ้าอะไรย้อนมาแล้วเลยอะไรหรอกมาได้ทันไหมมาได้โอ้ไม่เลยกูไม่มีมือเตือนกูได้มีมือเตือนกูอะไรไม่รู้เดี๋ยวไปเจ้าไม่ต้องบอกเจ้าเลยจังละเส้นสายลูกกูยาวเราได้แบบเชียร์ที่สายแต่จะนอนยืนเสร็จก็มือมือมามามีเนี่ยเสร็จมาจะนอนว่าสิบบาทละเจ้าสันติสันเราเสร็จเจ้า อ๋อยาบ้าบิดาเฮ้ยเฮ้ยเข้าอีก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 เฮ้
ยอจาเส้นน่ะแหละสั่นซ้ําอยู่เราจีได้เนี่ยคันซ้าได้เฮ้ยตัวเนี่ยละเดียวนี่ตุ้ยไหนเข้าใจป่ะเข้าเลยกว่างาติบิจะตาคันซ้าอยู่ดิอิญเนี่ยมาเอ้ยกว่าเปียวกว่าดีแค่เอเจนต์ยีได้คงช้าไล่บาล่ะลินลินโหมาไม่อ่ะเด้ดูดิพันธุ์ที่ท่าได้อละเนี่ยเฉยวนเนี่ยจนเอาบัวเอ้อกูโหลตะบาวะอละเดียวตุ้ยไล่แล้วทุช้าไปซ้ําเต็มเลย คิดสกาเนี่ยเปล่าเหมือนกันเนาะลั่นๆมาล่ะเว้ยมะเล้กระเพาะลาสั่นนี่ได้มะเล้นไม่ได้ลั่นจ้าตัวมาเตยเนี่ยโหมเนาะไม่ได้ญูเมฆก็ตะบาวะอละไปไอ้ไม่คันซ้าได้มะเฮ้ยๆสกาจ้ะน่ะคิดเปล่าเนาะอิจิโอ้อิไดมะเมียล่ะอ๋อตัวอ่ะปัญญาแม่นี่ล่ะหมอบเข้าป่ะปัญญามันไม่บอกปัญญาชื่อปัญญาชื่อซอรี่ซอรี่เปล่าไม่เอาไม่เอาโคตรจริงอ่ะเฮ้ยๆๆๆๆนี่จ้าเลยเฮ้ยงาเกิดมาทาได้เนี่ย เยซีอ่ะตาไอ้เตยจะจะกันอ่ะ
สิจะมาบอกกันเลยไม่รู้ก็เลยไม่ตีอะไรหรอกดอกเมซีမျိုးมื้อมาละเลยปุ้งกว่าไอ้มาละเนี่ยนี่ขวาน้ำสาวไว้เนี่ยจิ๊ดอ่ะเดี๋ยวจนเราเอาจําไปละนี่เราสึกาเนี่ยดิถ้าถูกก็ตะโบจ๊ะเต็มมาเลยก็เราอันแกจนเราใส่มาได้อยู่ ไม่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 ไ
我没有，都那么不拉，就那么不拉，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 
ดูอ่ะชื่อมูรีผิดตัวจ้ะนี่ถ้าพี่ว่าโหตะมี้นี้ดีอยากตรงนี้อะพ่อรู้อ่ะปิสุจ้ะนี่กูก็ได้ป่ะเอ้พ่อรู้อ่ะตาวันจีบาเลยกูด่าตัวนี้ดิจม้าตาไอ้แต่ตาวันไม่จีมาสู้ล่ะถ้าแหละพ่อรู้อยากให้ตะมี้นี้โหยินนี้ยินยาเด้ไม่เสร็จชินยาเด้สภาพโยชินยาเด้ยอดะวินยินยาอะตะมี้นี้ตรงนั้นตรุโหน้าเลยอ่ะตัวเราอยู่ดิเยื้อตะมี้ตาเลยสู้ล่ะ ก็คงไปเล่นๆคนน่ะกูนี่จ๋าเลยพอจําล่ะแกก็มาโซยเนาะจองคิดซะไม่ရှိပဲねเดี๋ยวเดี๋ยวเส้นก็ซ้ายยาละหมดกูเราตรุก้องๆตะบ่ปอดตาจ๋าเลยตัวเปลี่ยนมาบาลีอาลัวอยู่ตาจ๋าล่ะเว้ยซะเตะมีโลลุลุละละนี่จ๋าเอามาตองอยู่โลมงโลลุละอโชปีเลยล่ะกูตั้วจี้ได้กูจ้ะโอเคบาโอเคสิพ่อมาไม่อยู่ด้วยนี่คับไปแม้ เชฟไปเลยบ่พี่รอเลยพี่ต้องมามาเลยกูทุสิเทมาอ้าลงตะแกชินๆเล่นๆสิบาเลยยောက်ตรงอ่ะดาเลยไอ้โหลอึดจုံเลยไม่สิรอโหนเนเนรอตะမျိုးผิดตาบ่เนาะเออเมเซนမျိုးเนี่ยกูอ๋อเนี่ยถ่ายน่ะตลอดๆตามมาสิอ่ะจุ๊ดอเมเซนမျိုးเนี่ยดอเมเซนမျိုးเนี่ยเราไม่ขอแน่เลยดูจ้าได้มาจนเอาบลูขอสิจิมาเรื่องอะไรตัวมาขอลุเลยน่ะไม่สิอ่ะตีอ่ะเว้ยถ้าสมมุติวินีโลขอมาซอยเนาะสิ้นไปแล้วอ๋อพ่อ
ညမြန်မှာတို့ကမင်းစမှုဖြစ်နေတာပဲအဲ့လိုခေါ်မှာကောင်းမှာပေါ့ဟုတ်ဒီလိုကိစ္စမျိုးတွေအပြစ်မှာတကယ်မရှိဘူးထင်နေတာတကယ်လို့ရှိတာဟုတ်လေဟောအုပ်လေလင်မြန်းဟန်ဆောင်တဲ့ကိစ္စအဲ့ဒါကိုပြောတာပါအားတို့ရတောင်းဝန်တစ်ခုထမ်းဆောင်နေတာပေါ့အဲ့ဒါမမေ့ရင်ပြီးရပါမယ် ငါတို့တက်တက်အထင်သေးတာနှိမ်ချတာဟုတ်တယ်ငါတို့ကမျိုးရင်းကြီးပါကွာမင်းကသိမှန်တာပေါ့ကွာငါတို့တော်သားတွေဆိုပြီးအပေါင်းသိမလို့ချင်းတဲ့သဘောကွာခွင့်ပြရဟုတ်ဟဲ့မလို့ချင်းလို့ရမလားအဲဟာဝဲပေါင်းနဲ့ငါတို့ကမျိုးရင်းကြီးနေတော့ဒီမှာအမျိုးဆိုတာလေမခေါ်ချင်းသေးရနေရမယ်မတော်ချင်းလို့မရဘူးကွာနားလေဟုတ်တယ်ဘာလဲဘာလို့ကိုဖွဲ့နေကိုဘွားတို့ဘာဒီစိတ်ထုတ်လာကြတော့ဟာဘာတော်ကမ
มาใจลูกชิ้นเลยที่มาสกาลีบาลีเปล่าเนี่ยเนี่ยป้าป้าเปลี่ยนเปล่าล่ะตะกูว่าเปลี่ยนไม่เปล่าเลยเปลี่ยนเปล่าเราไม่เนี่ยน่าลุ้ยตัวเลยเปล่าเก๋อะไรเราไม่ก้าวมาอุดอไม่เนี่ยลิสักลิ้นเนี่ยจีกันอ่ะพ่อเสียงตื่นตัวไม่ละเออไอ้เรื่องนี้ว่าป้าไม่มาบ้านเลยไม่ไม่เส้นเนี่ยมีโชว์โซ่ละโอ้มาไม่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 เส้นเนี่ยมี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 มาไม่เส้นมีมีอ๋อเฮ้ยเดี๋ยวพูดไปเจอเลยไม่เส้นมีมีเลยต
ปากก้าวเลยฮะก้าวเลยเฮ้ยก็คุยดิอะไรมาตะคู่สิ้นซ้ํามิดิบาสิ้นซ้าจ๋าลูกมารู้ปုံซันเนี่ยตัวไม่ค้อจริงไม่เปล่าจริงละออกเนี่ยผิดนี่มะบาไปเลยฮะถูกต้องกูจกตุปုံซันจี้อ่ะดิยังๆต้อซันเลยล่ะหอดเด้กูสิละกูอ่ะกูสิละกูไม่ปုံซันแล้วเออกูไม่รู้จะบอกอยู่ก็เลยเปล่าเปล่าไม่เปล่าไม่จี้บอกล่ะลูกบ่ไปเลยกูไม่รู้ว่าบ่รู้อ่ะอะล่ะสู้นี่กูจกตุนี่คิดซันซันโหมมาเนี่ยตูเด้ ขึ้นซันซันขึ้นมิมิเว้ยขึ้นมิมิขึ้นมิมิไอ้เหมียวจี้ตูเลยขึ้นมิมิบ่มาเนี่ยตูเลยไต่มาน่ะบ่อ๋อไอ้หลอล่ะฮะอุ้มมาเลยอะล่ะมิวก็รอคุยนี่ตัวอ่ะเลยเส้นขอลูกก็รอเต็มบอดิไล่เลยเปียไล่เปียเนาะอะตมะตัวอ่ะตาลี้หยวดตาดิบ่าโอเคเข้าตามะตัวอ่ะไล่ยางกงตูเข้าตามะตัวตาลี้หยวดตาดิอ่ะยางกงตูเนี่ยมะญันมูสุดาโหป่ะมั้ยไม่อ่ะเบลอป่ะฮะตมะเบลอป่ะฮะตมะเบลอป่ะฮะ ตาลี้หยวดตาจุกตุยังคงตาหลุลุบปูตาลี้หยวดตาจุกตุยังคงตาหลุลุบปูชุดดิชุดดิกุดดิเซนตาโยโย่รัวบาร์นี่หลุอะกองซาชุบชุบชุบเตยยายายาคัมคัมโอลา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 อะคัมชุบชุบชุบหยวดตาดิเต็มเต็มชุบชุบหยวดตาดิเต็มเต็มชุบบ่ป่องเมียชุบจาบ่ป่องเมียชุบจาชุบกะบ้าเปมมาหมอกทาหมอกทาตุยยาดิ ไม่ใช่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 ไม
เทตัวจ๋าเลยบ่ได้มาดูดิว่ะอ๋อเทจ่อเล่นหนูเลยไม่บาดูเล่นหนูเลยไม่รู้จะมาอุบ่ารู้หมดบ่อ๋อวะบอกว่าตู้ดอเตียวกูตั้วนึกเสร็จอ่ะอะไรเอ๊ะเนี่ยปิ้นหนูสู่ไล่ตัวแต่ทีนี้อ๋อยัวเรตัวจะมาเราเปียงตัวจ๋าวะบอกจะบ่ดูเลยบ่อ๋อวะบอกสู่ละเม้นหนูดิตู้เงินๆตรงอ่ะผิวๆหัวตุ๊ดๆเนี่ย ว่าเป่าคลีนเนี่ยดูโลสุดแล้วตู้ว่าเป่าสุดแล้วฉิเซนโนนี่เนี่ยนําไปได้เอ้ยမျိုးยောက်တော့ပါသူကမင်းလည်းသူဖြစ်တာဗျအော်ဘာလို့မျိုးတွေကနာမည်ကထူးဆန်းနေတော့တရိษံနာမည်ဒီပေါ့တူပြီအော်အဲ့လိုမျိုးတော့မဟုတ်ပါဘူးဗျအိုးငငယ်တော့ကြားမအောင်ဆိုတရိษံနာမည်လေးတွေမဲ့ထားရအော် ก็จะมานี่มะม้าเมซิงพาสิไม่เป็นไรหรอกเนี่ยเฮ้ยเสร็จเลยสักแก้วเลยมาเก้าเก้าเก้าเอาหน้ามาลาไปไม่ลาบุไม่ลาบุนี่เป็นรูปยังไงเนี่ยอ๋อบ้าเลยอ๋อบ้าเนี่ยมันป่าวลวยเนี่ยพี่แกทีเนี่ยก็ลิค้าเส้นอะไรมะม้าเมซิงโหลิลาเส้นโหล
อะไรอะลูกกุ้งยี่ตัวอะไรไม่ใช่บูเลยอะลูกกอลันจีเลยกุ้งเนี่ยเนี่ยเงี้ยมามายามาเลยโอ้อาจารย์ลิตรีกังวลเลยเวล่ะโยเนี่ยมาแล้วด้วยแมงกุ้งแกลาบีแมงกุ้งแกลาบีแมงกุ้งฮะมาเลยแมงกุ้งแมงกุ้งแกสุดละแมงกุ้งสุดละตีเยอะที่อยู่ขอลาไปโอ้แกอะไรตั้งนั้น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 เลยไปอะไรตีเยอะที่ตั้งนั้นลาบีละเอาไปดีมามาไม่ดีซ่าซ่าซ่าบ้าโอ้ยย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 
visit tak. Jualan ni, jualan ni, visit tuan mana? Oh, tuan apa? Jualan mana? Okay. Mama, ah, we aja dah belum nyala lu, pasen lu. Ni ada KTV aja baru nanti. Wapak, ni no? Hah? Belum kau ada? Wapak ni, wapak beli tu ni nama wapak ni tu leh kuai bahpio pia. Hola, ni apa? Apa? Ni nak kau mana ngan dulu lah? Ah, masak bah. Ni tu dulu nong aku leh. Ni malu kiri pia lu pia leh. Hei, halal mana wapak? Lama leh, lama leh. Mama ni, apa dia nak kena? Kena leh. Tidak. Saya pia lagi dah lama masa kena api leh. Ayo leh, jom leh, jom leh. Oh, jisu mana mama ni? Hotel ano? ตั๋วบีตั๋วบีพอดีกะเล่มาเหรอนี่ตั๋วตั๋วเขาอยู่ตั๋วบีเจ๊นี่อยู่บ่าวบ่าเอ้อกูเล่นเนี่ยจนเราย่อแล้วมาตะเถินจ๋าล่ะบีบีวันนี้อ่ะตรุไม่เข็นโหลเนี่ยเข็นเย็นลองซุบิ้วดีไซน์นี่เปียวหูจ้ะหึเฮ้ฮู้ล่ะเฮาเด้อำมั่นกันเว้ยเฮ้ไม่ใช่มาวุบ่าใส่โหลแหละดีไซน์แหละเข็นมาเด้ชื่อมาเพียอ่ะนี่โตตุตองตาดิเลยวันนี้ โอ้โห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 โ
chen ni ong na ma chen ni ong na le aku lo khen mi mi we sa tha ma myo ji tu ne myo ji da khen ma paw khen ma paw los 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 okay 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 ma paw tu ma jao ka ni ya de ke pin man ni de ke mo ni lo de ke da ye a lo de ke tu ma de ke yan khen ma de ke yes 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 come on come on ke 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 ya le ဟိုဆရာတော်တော့ဖူးနေတော့ဆက်မင်းတို့လိုက်အောင်လား nose nose ဆရာတော်ရှိကိုလိုက်လို့မရဘူးဆရာတော်ရှိကိုလိုက်လို့မရဘူးဆရာတော်ရှိကိုဒီပုံစံနဲ့ငါတို့လိုက်ဆရာတော်ကချိန်လုံးကြီးတယ်ငါတို့ကိုစော်မှာပေါ့ကြားမှာသွားလိုက်အောင်ကြည့်တော့နော်ကြည့်တော့နော်ကြည့်ပါကျိုးလွှဲမယ်ကျိုးလွှဲမယ်ဟာဟာဟာနေဘေးမှာကျိုးတယ်အများကြီးတယ်ဟိုစက်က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 ိုဟုတ်ဟဲ့ဟာကျိုးချင်အောင်မိအောင်ကျိုးချင်အောင်မိကျိုးချင်အောင်မိဖွင့်ဆွဲမယ်လာနေမသောမယ်ဟာကျိုးချင်အောင်林林，什么？林林没事，林林吧，别怕嘞。可以，你上来来玩。好嘞。行嘞，嘛好嘛，鸡毛。好嘛嘞。好嘛好嘛好嘛，妹妹搞啊。哈。他给你搞啊，谁去的喏？哎，鸡巴鸡巴中鸡巴中嘞，鸡巴中嘞。先拿六百。谁进来的？嘿嘿。哎，我呢？我自己挖呗。咦，不要了，为什么？来，你叫吧，那个，叫那条龙去吧。哦，不是讲心里落落没撇乎，那么你别把那耶，我到家，我爸讲你问他们来嘛没得啊。叫那那么你别。好歹嘞，你妈撇嘛包，这苦是二姐娘家嘛没，第二来这里城里包嘛包呗。哦，叫那那么你。我一对。哦，那么你别放心，这嘛走路漂亮吧？谁家吧？今朝来谁家吧呀？喏，比如问你谁家的家的。哎呦，老子怎么讲？
ไม่มีพี่ว่าจ้อนี่เนี่ยบ้าเปล่าๆพี่น้าว่ะตอสรแล้วตอตะลีโหวนนี่เลยเดี๋ยวจนเราตอตาโตอกุติตึกอยู่ทีนี่น่ะเว้ยเนาะจนเราเนี่ยเปล่าโหมอ้าวจนเราไม่รู้เปล่ามองรู้เปล่าอ่ะป้าป้ามาไม่จ้าวป้ามาไม่จ้าวลุลุละละสกาเปล่าอบ้าขึ้นมีบาเลยกว่า ถูกแล้วจ้าเลยอาม่าจ้าตัวอยู่อยู่เอาไล่ล่ะโหไล่ถ่ายนี่เนาะไอ้เจ้าจ้างแต่พวกเราไม่สนบ้างทุบบาเลยสว่าเป็นตีอ่ะมาตีบาล่ะพี่บาล่ะเค้าไม่เอาเจ้าแกเอาลงสินตีบาล่ะเอ้ตีปิ๊อมาเมียเลยเปลี่ยนไม่เปลี่ยนออกมาเราดิเสร็จมีเนี่ยมาเสร็จจบตีขําบ่ มาตีไม่ขันไหนหรอตุ๊เนี่ยน่ะเมียเนี่ยอ่ะตลอดใส่ซินเนี่ยเนาะเพราะแล้วเนาะคนน่ะไอ้หลอมาพูดดิเอาดิว่ะเอาดิกูแล้วจะเอาจีโลเมียจะเอาแล้วโลว่าไม่จีโลเมียจีโลเมียน่ะไม่จีเนี่ยบ่เจนน่ะเล็บแผ่ไล่บ่ฮ่าๆแผ่โลเมียอ่ะพี่เนาะวินสุดะไม่มาอีปั๊บๆซะๆเล็บซะคันเอาดิอัตชินเนี่ยเนี่ยอูมามีนูอ่ะวะหูอภาษิมาอานาเจียดิบ่มาได้หูดิ บ้าแล้วคุณน่ะไอ้หนูมาพูดดิหุบไปบ้าหุบเด้อไปตัวอ่ะหันซองนี่ไปให้พี่มาตะเกียบไม่ได้จ้าวฮะนี่นี่บ่หันซองนี่ก็เอาไปเอาไปมองเสียผิดตาหูหันซองน่ะล่ะตะเกียบฉิดตาหูหันซองน่ะคุณน่ะงามเนี่ยไอ้หนูมาพูดดิคุณน่ะตัวโนตะเกียบฉิดนี่จ้าล่ะหูหน้าสิ ตัวเนี่ยอคันเนี่ยมาเปลี่ยนเลยเนี่ยเฮ้ยมาเปลี่ยนเลยเปลี่ยนมาได้กว่าเฮ้ยเนี่ยเฮ้ยเนี่ยนากูไรนาเนี่ยซะซะยาล่ะเนี่ยฮ่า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 
Lulu, no, jinnya tu, kalau kau ni lembih bawa kau. Apa bawa tu? Kau, kau dah lembih apa? Ah, aku tu boleh. Tahu macam mana? Oh, baik. Eh, air tahu ni. Tanya, tanya ni macam tu aja. Lulu, lulu aja dah jauh ni lah. Lulu aja. Siapa ni? Lulu aja, macam mana orang jauh ni? Oh, ada aku jauh ni. Jauh lulu dia lah. Lulu tahu ni, kau jauh je. Mak ini cantik. Mak lezat ni, cip lezat mak, no? Pai ni mana? Ha pai na, oh, gua, wni yo, uli ya le pai ni, yumi ya le pai. Hehehehe, lu le kan gaya kiri dia mian ibi dah, kiri dia tau na le, mami ni no? Ti, ada kiri koro, mami lagi. Pochi cina. Macam awu, macam awu. Ah, jadi saya cakap nak lono, tapi saya macam ni. Cakap ni deh. Ah, jadi le saya cakap nak apa? Kau beli sih. Mak beli sih cip lagi dulu. Tahu kan? Jangan lah. Jangan tu. Hey. Ah. 啊啊！巴神来我吧！哈哈，巴神，没变啦喽。哦，变个你走了，这肌肉的人不一样，巴神啥？巴神，巴神哎呦，巴神都加暴了，抓皮都养你家的。他咋了？哦，巴罗阿姆嘞，我帮我们家那多阿皮罗，包多阿罗皮啦哩。哈，把多阿多哈那不会过家的啦。好的，好的，好的。你说，我罗今朝没嘛好呀？有的啥人呢？吃家看家的，这些就是的嘛嘞。哦，他嘞没嘛，跑回来啦哦，瓜。 啥了？叫我们这条来，谁他妈是农村农的娃娃？哈，过来没有来陪，有没来的瓜？还过家呢？我他妈去吧，你啊！刚啥地方瓜？他不搞，不弄搞哩。我爸嘞，也在搞啊！我叫你爸来弄嘛，你们的。好吧呀！哎，你讲，讲我讲的啦，讲嘛嘞，爸。我这话，这老师呀，要给他提一点旅游。
啊，都没有谁没下来，跑太来的。哈，还讲没？跑谁没下来路哈？哦，都他妈别的啊，都没南京啊，收路的。哦，得路啦！啊，得路说嘞，没有个的呀，没个有谁的？没有嘞，大理呀，大理国。哦，哎，过来吧。哎，过来看那个，哎，哎。啊，古路地窑内地窑，天天天天烟烟的一批皮革嘛。快要了没出了嘞，我那是也包土麻衣。OK 吧。一路啊，我都买一件，我也看啥，我那几年六千他给他过，不晓得七路的我得包过。怎么了？我老弟真的给你买。我没啊嘞，我烟表比烟我便宜嘞。啊，老幺嘛来表，烟我要来表嘛。妈妈没，我怕生路烟我要拉来嘛喏。拉包你买，你买西瓜嘞？拉来拉来，哎，咱们来你阿龙弟嘛。包罗。哦，爸母，妈妈问你，不老的爱看讲，大问起来到地里没？我爸，没弄克雷眼，俺都拿来嘛，俺都配用啊。爸，克雷眼好了，哈哈哈哈哈哈。俺做那个亏你，啊，亏你啊，拿来没呢？哎，你克雷啊，别多嘛，没要。好，好，好，没讲的。你看都留嘛，我们就不留表来点嘞，对吧？俺都没有啊，你哎，没打嘛，打奥呢没有呀？没没用啦，没没有地要老古的，三不着，白杀鸡来杀。哎呀，我嘞，我嘞是俺家那边森林的路，啊，俺那边无森林瓜。俺都话了，克里亚的林少哎，是把宝贝蛋呢端来嘛的。哪个哪个，今晚是吧嘞 ？OK 吧，古路今朝路是你忙呢，哦，来来来来，就是了，哎，我丢了，先我结束的嘛嘞，哦，他嘞送钱嘛对的很。哎呀，哎的，没有把别的。是瑞奶奶吗？爸爸耶，是瑞奶奶吗？乌的，来家嘛，缺个家，缺个家，后边来上，我叫别别们，后边来上，来，啊，乌个，乌个，跑来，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 啊，我提我嘛，不要哩，来，来，叫缺个家老板，哈喽，你来，哈喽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 ，你拿来那个，快点！